karena tidak satu yakna orang enggak dalam dunia yakna. ရှင်ကိုယ်ပူဇော်ပူဇော်မှန်းလေးရောခရောကြရရဲ့ကောင်းမှုကံစေတနာသတ္တိအရှင်အဟောဥဇာအလိုမရှိအပ်သောအနိဋ္ဌံဘေးရယမန်ခတ်တေကင်းလွန်ငြိမ်းကြ ဖြစ်အပြည့်ချင်းမှဆောင်ကျင်းမှမြေဖျားအရှင်မပြီးတော့ဥစ္စာပစ္စည်းတို့ကိုထိုးယူခြင်းမှဆောင်ကျင်းမှမြေဖျားအာမဂုံနဲ့ဖောက်ပြန်တော့အကျင့်တို့ကိုလည်းဆောင်ကျင်းမှမြေဖျားအဟုတ်မမှန်လိန်ညာ၍ပြောဆိုခြင်းကိုလည်း
ောင်ကျဲမာမီဖုရားကုသိုလ်တရားတို့ကိုမိလျော့ရှိ၍အကုသိုလ်ကိုပွားတုစေသောဘုရင်စေဝါတရားတို့ကိုတောင်းစားခြင်းမှလည်းရှောင်ကျဲမာမီဖုရားငါပါသောလူတို့ဤအတက်ဖြစ်သောသီလတော်မြတ်ကိုအတက်ထက်ဆုံးသောက်တည်ပါသည်ဗျာအပမဒိနတံပါတိထကာလမေတက်တာလို့ပြောင်းထင်ကြတော့နော်ဒုနာရင်အင်းလေးခွေထိုင်မှာအလေးလေးအောက်ချထားကြနော်တက်တာလို့ငါကြပါတို့တဏှာကြီးခွဲတော့တော့နာနိုင်ပါမလားရပါရဲ့ဒီကောင်အနည်းကတော့ဘုရားရှင်ရဲ့အဆုံးအမတရားတော်များကိုပါဠိလိုတော့သာသနာလို့ခေါ်တာပါအခုကအချာချာတော့မတိသေးတဲ့ပုဂ္ဂိုလ်များကဘုရားသာသနာအောင်ခေါ်ရတယ်လို့မိခဲ့ရင်အပြည့်ရှိဖို့မလိုဘူးလားဟုတ်လားအဒီတွေတဲ့ဘုရားဆုံးမခဲ့တဲ့အဆုံးမရလည်းပဲအလုံးကြောင်းရမယ်ဓမ္မခန္ဓာပေါင်း7000ဒီတော့မျိုးအဲလူရင်းကိုအိပ်ချုပ်ပြီးတော့ဘုရားရှင်အတီးဒီပွင့်တော်မခဲ့တဲ့ဘုရားအာလုံးဩဝါဒပါတိမောင်းလို့တန်ခိုင်များယူရပါလေအဲ့ဒီကအလယ်ဘက်ကိုထုံထုံပြီးတော့အာရိယရှင်းပြထားတယ်။ဘုရားသားများအတွက်ဆိုရင်တဲ့ဆောင်းမကလေးကမကောင်းမှုရှောင်းကောင်းမှုဆောင်းဖြူအောင်သိကုန်တာတဲ့ဆိုကြည့်ပါဦး။မကောင်းမှုရှောင်းအဲ့ဘုရားသာသနာပဲလို့ခကြနော်။ပုံမြင်ရင်ဘုရားသာသနာပါလဲဆိုရင်ဘယ်လိုဖြေကြမလဲ။မကောင်းမှုရှောင်းဖြူအောင်သိကုန်တာပါဠိမူရင်းကသဗ္ဗပပတ္တအကရဏံသဗ္ဗပပတ္တအကရဏံအာဟုလိုဖြစ်မဲ့လိုအလုံးကိုမပြုကျင့်ပါနဲ့လို့ပါနဲ့ကုသလသုဘသမ္မာရာကုသိုလ်တရားယူပြီးတော့ကုတ္တန္တမှာပြည့်စုံအောင်ဖြေပါပြည့်စုံအောင်ဖြေရမယ်အတ္တစိတ်တရောတာပဏံဆိုတာကစိတ်ကိုဖြူစင်အားထုတ်ရတခြားမဟုတ်ဘူးအင်္ဂါရှင်ပန်းရှိရမယ့်အခြေခေါ်ပါလေအင်းသုံးလို့ရှိရင်ကုသဏ္ဍာန်ကိန်းနဲ့ကိလေသာတတ္တိခုန်ခန်းလို့ယဟန္တာပါမယ်ထောက်ဆိုလို့ပါတယ်ယဟန္တာတိတယအာထုပါလို့ပြောတာပါအချက်ပင်ချက်တော့၃ချက်မကောင်းမှုရှောင်းအာမှုဆောင်ဘူအောင်သိကုထာအဒီဆုံးမစာလည်းပဲဘုရားတဆူလေးကဆုံးမှလည်းမဟုတ်ဘူးတဲ့ပွင့်တော်မူခဲ့တဲ့ဘုရားအားလို့ရဲ့တူညီတယ်ဆုံးမှသာလို့ဆိုတော့အရေးမကြီးဘူးလားကြီးတယ်ဒါကထူးခြားခြင်းကဒီဆုံးမှသာတခါတကယ်နားလည်ကြတဲ့ဆရာများဆရာသမားများကြီးလိုက်တော့ဘာသာရေးတရားမဟုတ်ဘူးတဲ့ပါရဲ့ဘာသာရေးတရားမဟုတ်ဘူးတဲ့ဟုတ်တော့ပါလေဗျာလို့ပြောတော့သစ္စာတရားကိုခေါ်တယ်။ဗာတရားခေါ်တယ်။သစ္စာတရားဘလို့ပုံပုံဖြစ်ဖြစ်အမိနာမတွေဘလို့ပြောင်းပြောင်းတဲ့တတ္တဝတိုင်းမှာကဒွါယ6ပါးပဲရှိတယ်လို့ဆုံးမှာပါတယ်။ဒွါယဘယ်နှပါးလဲ။ဒီစကားနဲ့ဘုရားအဟောဆရာကောင်းပါအဲ့ဗာလိတရားမဟုတ်ဘူးဘုရားရှင်ပြတာကိုကြည့်လိုက်တော့ဒါလုံးစင်စားတုံ့တက်ကြည့်ဗိုက်တရားမွေးတဲ့ကူကလူသားအလုံးမှာကျွန်တော်ကဗုဒ္ဓဘာသာပါကျွန်တော်ကခရစ်ယာန်ပါမွတ်စလင်ပါလို့စပါလာလားဟုတ်တယ်မပါလာဘူးလေသူဟာသူပဲဖြစ်နေတာနော်အဲ့တကယ်ပါလာတာဗာလဲဆိုတာအာယုန်တိတရားဒွါယ6ပါးပဲပါလာလို့မှတ်ကြပါဘာပဲပါလဲမျက်စိနားအခေါင်းရှာကိုယ်စိတ်
ဖိရအပေါ်ရှိလားမရှိဘူးဒီစကားကိုကြီးကအမျိုးမျိုးသုံးတန်းကြည့်တယ်ယမပိယသဟောချင်းတန်းကြဘူးထီကြည့်တဲ့အခါမှာရောရင်သာရော့မယ်ဒါရချက်ပါတဲ့ပိုတဲ့တက်တာရှိနိုင်ပါမလားရှိဘူးတရားဘုရားဘုန်းကြီးဝင်ပါအားလုံးလည်းပဲကဲနမေဒီပုံရံဘုလိုပြောင်းပြောင်းဘာရပြန်ပါပါလာမယ်6ပါအစင်းတည်စရာမျက်စိမပါဘူးလားအနံ့ကြားစရာအနံ့ရစရာအရသာတည်စရာရှာအေးသာပူလာခံစားစရာဟိုတွေးစရာရတိတဲ့အပေါ်ရှိလားတူတူပဲလေတာဖျားတရားတစ္ဆာတရားအဲ့ဒီမှာဒွါရစပတ်ရှိတဲ့တတ္တဝါအချင်းချင်းမှာအဖေလိုဒုလက္ခဏာတွေ꽈လာလေအချမ်းသာစေဘယ်လို꽈လာလဲအကြောင်းရှိရမယ်နော်အဲအကြောင်းကြီးတဲ့ခံမှာသူကကုသိုလ်နဲ့အကုသိုလ်တဲ့ဘာနဲ့ပါလဲဒီနှစ်ပါးအဓိကဖြစ်ဘာနဲ့ပါလဲအဲအကုသိုလ်တက်နေတဲ့ဖြစ်ခွင့်ရတဲ့ပုဂ္ဂိုလ်ဆိုရင်အရေးချင်းမရှိတော့ဘူးတဲ့တကောကြသွားပြီအိတ်ကဖြစ်နေတယ်စိတ်တိုင်းကြမလားတော့အယောင်ကလည်းမှိန်သွားတယ်ရုပ်လက္ခဏာလည်းပြောင်းသွားတယ်မနေခင်လည်းဆင်းရဲပါရဲ့တင်းရင်လည်းသူဆင်းရဲနဲ့ဆင်းရဲအပယ်ဆင်းရဲသွားတယ်လို့မှတ်ကြပါအာဟုဘုဒ္ဓဘောနော်အဲကုသိုလ်တက်နေတဲ့ဖြစ်ခွင့်ရသွားရင်တဲ့အရေးချင်းမြင့်လာတယ်စိတ်ဆွာရုပ်ဆွာမြင့်လာတယ်စိတ်တိုင်းကြကုန်ဖြစ်တယ်မနေခင်လည်းချမ်းသာတယ်ပင်လည်းသူချမ်းသာနဲ့ချမ်းသာမြမချမ်းသာဖြစ်တယ်။ဒါနိယမတရားကြီးလေနော်။အဲနောက်တစ်ခါဘုရားမိတော်မူတဲ့မိခင်ရှင်ဘာအပြည့်မြတ်ကလန်းပြီလို့ဉာဏ်ပြီမကျင့်နိုင်ရင်တော့ကုသန္တဂိမ်းနဲ့ဣလေသာတတ္တိကုန်ခန်းပြီးတော့ယဟန္တာလို့ခန္ဓာစသိမ့်နေတယ်။ဒါသုံးချက်ပဲဘုရားဟောပါတယ်။ဘယ်နှချက်တုန်းအဲ့သုံးချက်ကလည်းပဲဘလိုပုဂ္ဂိုလ်ဖြစ်ဖြစ်နာမည်ဘလိုပြောင်းပြောင်းကုသိုလ်ကဖြစ်ခွင့်ရသွားရင်ချမ်းသာမှာပဲဘာသာမင်းနဲ့မဆိုင်ဘူးတဲ့အဲ့တော့အဲအကုသိုလ်ဖြစ်နေရင်လည်းဆင်းရဲမှာလေတဲ့ဏိယမတရားကြီးလေနော်အဲအဲ့ဒါမှာဘုရားရှင်ကိုယ်တော်မြတ်ကြီးကြည့်ပြီးတော့အန္တနမထေရလျှောက်ထားဘူးဒီဘုရားရှင်ကိုယ်တော်မြတ်ကြီးကထူးခြားကြတာဗာလဲဆိုတော့လက္ခဏာ32ပါးပြည့်စုံတာထူးခြားတယ်လက္ခဏာဘယ်လောက်တယ်လဲ32ပါးတယ်နော်လက္ခဏာဆိုတာအမှတ်သားပါပဲတချောင်းလေးတွေရဲ့အနေထားလေးတွေကြည့်အဖျားရှင်ရတော့တဲ့ပိတ်သေးရစပြီအန်နီမီလေးရဘုံဟောရင်တချောင်း၄ချောင်းကအလုံးလဲညီတယ်ရှည်လဲရှည်တယ်လေးကိုညီထိတ်ပါညီပါတယ်အတို့ရှည်မရှိဘူးတဲ့နော်နဘက်ရှိချောင်းညီပါတယ်အဲသွားဆိုတဲ့အချောင်းလေးကိုရှိပါတယ်အားဘယ်လောက်ရှိတာလဲချောင်းကြီးတယ်နော်အခေါ်တယ်မရှိဘူးညီပါတယ်မျိုးလုံးလဲအမတန်တပါတယ်အသားရင်လဲခေအောင်ဝဲပါတယ်အဲ့တော့တခါဖះရှင်ဒီနားတော်တယ်ပဲတဲ့လက်မတင်တယ်ဒီနတန်ကြီးကရှိပါတယ်အခုံးတော့မထောက်ပါဘူးနည်းနည်းလက်ပါပါတယ်တဲ့အထူးခြားချက်ကတော့ဒီဆရာတော်ကြီးကပို့ထူးကြတယ်။ပါပြီလူညံနေ။နားကိုနှိပ်လို့ရတယ်။နဖူးအုပ်လို့ရတယ်။နားကိုလည်းနှိပ်လို့ရတယ်။နဖူးအုပ်လို့ရတယ်နော်။ဒါနဲ့လက္ခဏာ32ပါးပြည့်စုံတဲ့လူသားတစ်ယောက်ဖြစ်မှာဆရာမရှိဘဲနဲ့တိကျအကုန်လုံးတည်မြဲတဲ့ဗုဒ္ဓဉာဏ်ပွင့်တာလို့မှတ်ပါ။ဗုဒ္ဓဆရာကဗမာလူကပွင့်ခြင်းလို့ခေါ်တယ်။ဘယ်လိုခေါ်လဲ။ပွင့်ခြင်းညာလင်းပွင့်သွားလို့အကုန်တည်တာပါလို့တည်ရပါတယ်။အဲတော့တခါတကူကလည်းအမှန်ကြီးတဲ့အပြင်ဘုရားမှာကာမဘုံတော်ကရှိတယ်။ကာမဘုံတော်ကြီးနော်။တကယ်လို့မြန်တဲ့ဟိမတတောင်းတန်းကိုရွှေလို့စိတ်ကညီဖြစ်နိုင်တယ်။တရားဤစဉ်လာပူဇော်ကြတယ်။အဲစိတ်ကတကယ်လို့မြန်ခန္ဓာကိုယ်တေးအောင်ညွှန်နိုင်နေပြီစိတ်တိုင်းကြမုံရင်းစေခြင်းနဲ့မှပြိခရအဆုံးနဲ့ဆင်းရဲရှောက်နေနေအဲကြီးလိုရတယ်စိတ်ကညွှန်လိုက်
ခဲခဲမဲ့သက်ကြောင်လာလောကနဲ့ဥနိုင်နေပြန်မှာသူကြတဲ့ပုံတော့ပါတယ်စိတ်တိုင်းကြအကုန်ပြီးပါရဲ့အဲ့တော့ဘာကြောင့်ဖြစ်တယ်လဲလို့စဉ်းစားနေတယ်နော်ဒါနဲ့မထင်ပြီးပြီးတော့ရှင်ပြန်တယ်တမ်းမှန်သူ့လိုကိုယ်လိုလူအပ်နေပြီးတော့အထုတ်ထည့်အဲ့လိုဖြစ်သွားအောင်ဘုရားစာကြီးပြစ်မှာပြည့်ဗျာလို့ပြီးပါတယ်ဘုရားစာပြစ်မှာလည်းနော်ဒီမေဘုရားအရေးကြီးပါတယ်ဘုန်းတော်ကိုယ်တော်တရားတော်လုံးစဉ်းစားကြတတ်တော်ဖြစ်လာရင်တဲ့ဘုရားတည်ပြီးသားအနာဂတ်နာမည်ရလာလေနှစ်တည်းဘုရားကိုကောင်းတဲ့ကောင်းအောင်မတောင်းတကြဘူးလားဟုတ်တယ်ချမ်းသာကြလာလေဥစ္စာရှင်ကလေးပြေဆုံးခြင်းနဲ့ဆက်တယ်ခြင်းကောင်းကျင်တော်ဘူးဒါစိတ်တိုင်းညာသဘောကမထာမှာစိတ်ကဖြစ်ချင်တာရင်ဘုံခေါ်တဲ့အတိုင်းစိတ်ညာဖြစ်ရင်ဒါကိုသဘောရှိတယ်ပုံကြီးတယ်ခေါ်ကြတာဟုတ်လားအဲ့တော့အားလုံးအကဲစိတ်တိုင်းညာဖြစ်ရင်မကောင်းဘူးလားကောင်းတာပေါ့အဲ့လိုစိတ်တိုင်းညာဖြစ်ရဲ့အတွက်ကိုအာရဏမတိယာမေးတာပါကောင်းပါ့လားခုံးလေးထူအောင်ဒါနပါရမီ7ပါးကြည့်အောင်အဲ့မေးတာမှာအားလုံးအတွက်ဖြစ်နေတာဘုန်းတော်တွေရှိအနာဂတ်အတွက်ဒီခေတ်မှာလည်းအောင်မြင်ဆိုပြီးတော့ပြေသာပြောင်းခြင်းနေရေးသားကြတယ်မျိုးစုံရေးကြပါလေပဲချက်နဲ့ပြန်အောင်မြင်မလဲလို့ဤမျိုးစုံရှာရရင်ပြန်ရေးကြအရင်နဲ့ဆိုင်းစီရပြောက်လာတော့ဒီနေ့သုံးသက်ချက်လေးပါလာတယ်ကျွန်တော်တို့ရဲ့အနက်ကချမ်းသာတဲ့မိပေါင်းကိုရေးကြတာဆုံးနိုင်မှမရှိဘူးတဲ့ရေးနေကြတာပဲတဲ့အဲ့တော့အနက်ကတူတကယ်ချမ်းသာနေတဲ့မိလန်းတိဖို့တော့မလိုဘူးလားလိုတာပေါ့ဟုတ်နော်အဲ့တော့အနန္တမတရားဘုရားကိုရှောက်ပြီးသားရှင်ဗျာတဲ့တန်တန်ရိုးရိုးလူလာနေပြီးတော့အထွတ်ထိပ်ဖြစ်သွားအောင်မြင်းလုံးဖြစ်သွားအောင်လက္ခဏာ33ပါးနဲ့ပါဘုရားဖြစ်သွားအောင်တဲ့ဘုရားစာကြည့်မှလည်းဘုရားမေးပါတယ်ဒီမျိုးကအရေးမကြီးဘူးလားရေးကြည့်တယ်နော်အလုံးပြပါပဲအဘုရားဖြည့်ရဲ့ဣဇဗုဒ္ဓအတိဒါသသမုဒ္ဒဝါလူကုပမံသာနာဝအာရိကတောဝသံဘောတိသလဗန္တိတိတဲ့အနန္တတဲ့ပွင့်တဲ့ဘုရားများသည်သန္တရာရှင်လုံးတော်သုဒ္ဓရာတဲစုပမာပြုအောင်များပြီတဲ့ဘာတဲစုလဲသုဒ္ဓရာတဲစုနော်ထိုဘုရားအလုံးကြီးတဲ့သာနာဝအာရိကတောဝသာနာတရားကိုအစထားဖြင့်ရဘုရားဖြစ်ကြပါလေလို့ဘုရားမိရှိဘုရားစာကျင့်တာတော့ဒါနာဘုရားစာလေဘုရားဟောဒါနာဆိုတာအလုံးကသိပြီးသားလို့ပို့ကိုထင်ကောင်းထင်မှာပေါ့တက္ကနယံဘုန်းတို့ဒီဘုရားတရားကိုနားမနာတော့လဲအမှတ်မထင်တိတယောင်ယောင်နဲ့တကယ်စစ်စစ်တော့ပဋိဒါအများကြီးပါပဲဒါနာဆိုရင်သူရတဏ္ဍလောက်ပဲထင်ကြလားနော်အဲ့တော့ဒါနာနဲ့ပတ်သက်လို့ရှိရင်တဲ့မြတ်တာခြေခံရတယ်တဲ့။ဘာခြေခံတာလဲ။မြတ်တာ။အာမီ။အဒါနဆိုတာဟာအလုံးတည်ပြီးသားချမ်းသာတဲ့လမ်းလို့လည်းမကြဘူးလား။ကြဘူး။အဲ့တော့ဘုန်းကြီးငငယ်တုန်းကရဟန်းဖြစ်တာတောင်းမှဒါနပြုအောင်ကဲခန့်ကြည့်တော့တော့ဆိုကိုရှိတာကိုပေးလိုက်ရတာလေ။တော့ဆိုကုံသွားတာလည်းတွေ့တယ်။ဘယ်လိုလုပ်ပြီးစီးပါတက်မှလဲလို့မတွေးသင့်ဘူးလား။သူကလည်းတဲ့နောက်လာနောက်နေလေးကျမှစီဝါတက်လာတယ်။အသူရဲ့အချိန်နဲ့စီဝါဖြစ်တဲ့အချိန်နဲ့ကြားထဲမှာခြားနိုင်ရရှိမနေဘူးလား။အဲ့ဒီကြားထဲမှာဘယ်အားနေပြီးတော့ခြားနောင်လုပေးတာလဲလို့မတွေးသင်ဘူးလား။ဘုရားတို့ရမ်းမြေမယုံအောင်နော်။လက်တွေဆန်းဆန်းတီးမှကောင်းတာ။ဟုတ်ရဲ့လား။ပဋိကိယဘုန်းကြီးကကြည့်ပြီးတော့ကြည်သာလူလို့ပြောတယ်ဘမဟောရင်ကတူတာတော့ဆိုကုံသွားတယ်ပဲတွေ့လိုက်တယ်။ကိုစီဝိုင်းရှင်လို့ရတာတစ်ခါကရတာတစ်ပိုင်းဖြစ်တော့ဂျားထဲမှာဆက်ဆက်ပြောင်းနေတာဟုတ်။ဟုတ်ပါရဲ့လား။အဲနောက်တော့မဟုတ်ဆိုတာဖျားကြီးကြားဦးတယ်မလား။ဟုတ်ပြီ။ဒါကဖျားကြီးရဟန်းလေးရဟန်းတာရဲ့ဘင်းနဲ့စာပေလေးမှန်ကျွမ်းကျင်တော့ဒီမန္တလေးမှာဆွမ်းစားရတဲ့အိမ်မှာတရားဟောတာ။ဝိပဿနာတန်ဝေကနဲ့ဘုရားတရားကိုဟောလီဟောတာရှိတဲ့ဆရာတော်ဘုရားကြီးက
ဒီဘာရေးခေါ်တဲ့ခါကျရင်အားဝစရာတော့ဆုံးပါတယ်ခင်ဗျားတို့ကတော်တော်အကဲခတ်ညံ့တဲ့ပုံပုံတွေပဲလို့ဆူလို့လေးပြောတယ်တော်တော်အကဲခတ်ညံ့တဲ့ပုံပုံကြီးကိုလိုချင်တိုင်းစိတ်ကညှို့တဲ့အတိုင်းနဲ့တောင်းတတဲ့အတိုင်းတကယ်ဖြစ်ပေါ်လာအောင်လို့ရှားတဲ့မှာဆွဲပြီးတဲ့တက်ရှိတယ်ဆွဲပြီးတဲ့ကလည်းထက်တယ်အဲ့ဒါကဘုရားကအမပေးခဲ့ကုသိုလ်ဓာတ်ဖတ်တတ်တယ်နော်သူကဆွဲပြီးနေတာတဲ့ခင်ဗျားတို့ကငါတို့လိုငါစီမံရတဲ့ခြင်းကမားတယ်ငါတို့လိုငါစီမံလို့အဲ့ဒါမားတယ်လို့ဆုံးမှာတော့ဘုရားအာတဲ့တော့ဥပမာပေးပါသေးတယ်ဒီထမင်းပွဲပြင်လာတာတရားတဲ့ပြောကြည့်ပါဦးတကယ်ထမင်းချက်တာတရားတဲ့စဘာပြောလဲဆိုတော့ပွဲပြင်လာတာစောင့်ကြည့်တာဖြစ်ထွက်တယ်တက္ကန်နေစုနေချထားတယ်အလင်းကဗကံလုံးကြီးရဲ့မှာကဖဲဟင်းကိုထည့်မယ်လို့စိတ်ကူးနဲ့ပုံခေါ်တာပါပဲတကယ်ဖြစ်မလာသေးဘူးနော်ဒီဗကံကတော့ကျက်သားထည့်မယ်ကျက်သားပုံခေါ်ထားတယ်သာဝတ္ထထဲမိန်းတာငါဒီမှာစက်တဲ့ဖြစ်ဘုန်းနေဘဂဏီမှာစိတ်ကူးနေပဲဖြည့်ထားတာရှိတယ်တကယ်အကောင့်ထဲပေါ်သေးလို့လားပေါ်သေးဘူးအထမင်းမကြက်သေးဘူးဆိုရင်ကအကောင့်ထဲပေါ်ပါမလားအဲ့လိုပဲကဲကိုကိုပြန်စစ်ဝေလေးပြည့်စုံရင်ဘယ်ညာမှာတော့ပက်တိတ်ကလေးဝင်လာဦးမယ်ကားစားလဲဦးမယ်အဲဘာလေးရင်းလဲဦးမယ်ပက်ကားထောင်းလဲဦးမယ်ဘယ်လိုငါလေးချက်လိုက်ဦးမယ်လို့စိတ်ကူးရမရင်ဘူးလားအင်းရတယ်နော်မရင်နာရင်အတိုင်းမှာအကုန်လုံးဖြစ်လာဆိုတော့အကောင့်ထဲမပေါ်တာများမနေဘူးလားဟုတ်တယ်အဲ့ဇွန်းနဲ့ပကန်းကြီးပဲစိတ်ကူးပဲရှိတယ်နော်ဘာကြောင့်လဲမေးတော့တဲ့စိတ်မှာဆွဲအားမရှိဘူးစိတ်မှာပါရလဲဆွဲအားမရှိလို့တဲ့အဲ့ဆွဲအားကကုသိုလ်ဓာတ်လို့ခေါ်တယ်ဘယ်လိုခေါ်လဲကုသိုလ်ဓာတ်တဲ့ဒီစကားကိုရတော့ဘုရားကြီးစဉ်းစားတော့တာအဲ့မှာလေဘုရားဟောတော်မူတဲ့ဇတ်တော်ကြီးပြန်ကြည့်တော့မှအလုံးကနားလည်မဲ့ကုထုတွေကိုရှားရတာပေါ့နော်ရတာသွားတွေ့ပါလေဒီပြန်လက်ထက်ကဘုလိုရွှေတော်ကြီးကိုပိုင်တဲ့တရှိရှိခဲ့မှုလေဘာပိုင်တာလဲရွှေတော်ရွှေတော်နော်သူ့အိမ်တော်ချပြီးလို့အိမ်တော်ပြတ်ကျတဲ့အခါမှာအဖေကြီးကအိမ်ဆောက်ပါလေဒီတော့မှအိမ်ကိုအပ်တဲ့အခါကျတော့ခြင်းင်းကိုနင်းလိုက်တာနဲ့တဲ့အိမ်နောက်ခွေးမှာအတောင်80ရွှေတော်ကြီးပေါ်လာတယ်အတောင်80ရွှေတော်ကြီးနော်အဲ့ရွှေတော်ကြီးကအံ့ဩစရာပဲသူကြောက်သေးပဲချွန်းလေးနဲ့ညက်လို့ရှိရင်ရှုံတော့ပါလာတယ်တဲ့ပြီးအဲ့ညာကြီးကရော့မတော်ဖြစ်ကြီးကြီးပြန်ပြေးလာတယ်ကျက်တော့လူတော့မကုန်တော့အဲ့ဖက်ပြီးခွေးရကြည့်ပြောသဘောကျနေတယ်ဘုဒ္ဓဃာကြီးအဲ့လိုရွှေတော်ပိုင်ရင်မကောင်းဘူးလားဒီမှာယူလိုက်တယ်သုံးလို့ရရင်အဲ့နေရာမရောပြန်ပြည်တာတဲ့နောက်သူအသက်ကြီးတဲ့အခါယဟန်တမပုဂ္ဂိုလ်ဆိုတော့ဒါ၃ယောက်ကိုအမွေပေးတယ်တဲ့ဒါဗန်ယောက်သူ၃ယောက်တာကြီးတဲ့အမွေပေးစရာကဒီဟာပဲရှိတယ်ကဲချွန်လေးပေးလိုက်တယ်တာကြီးပေါက်ကြည့်စမ်းဆိုတော့မြင်ရတယ်ခိုင်လို့ရတယ်ပောက်တာချွေးပြန်တဲ့အရာမရင်းဘူးတဲ့ပောက်တော့မရဘူးတဲ့ကဲတက်လိုက်ကလေးပောက်ကြည့်ပါအောင်ကွာဆိုလိုက်ပြန်မြင်ရတယ်ခိုင်လို့ရတယ်ပောက်တာချွေးပြန်တဲ့အရာတော့မရင်းဘူးတဲ့ယူလို့မရဘူးတဲ့နော်ကဲတန်းကလေးပောက်ပါအောင်ခွေဆိုတော့တန်းကလေးကျတော့သူ့လိုပဲတဲ့ဤကလေးရှုံလို့ပါလာတယ်ပြီးတော့ပြန်ပြေးသွားတော့ဩတန်းကလေးဆိုင်လာပဲတဲ့တန်းငယ်ပေးတာစားပြီးတော့နေကြတော့ယဟန်ဝတ်သွားတယ်ယဟန်တာသွားတယ်ကဲစန္ဒတာကြီးတူအမေဖေသွေးတူသားကဖယောက်ကယူလို့ရလားတန်းငယ်ကယူလို့ရတယ်နော်ဘာကွာလဲစန္ဒဘူးငါယူရင်လည်းရလားငါနဲ့လုံတိုင်းဖြစ်ပါမလားကိုလုံးနဲ့မှာတဲ့ကိုမင်းမင်းနဲ့ဓာတ်ရှိနေတယ်ဓာတ်မတူဘူးနော်အဲ့ဓာတ်ကဘုရားမိရှိခဲ့တာ။ဒါနောက်ကြောင်းပြန်ကြည့်တော့ဒါအကျိုးတရားခေါ်ပါလေ။အကြောင်းကိုပြန်ကြည့်တော့တဲ့။အဲ့မိသားစုကပြီးတဲ့ဘုရားရှင်ဗိဉ္ဇမံစံပြီးကသာရတဲ့။ပရိနေတယ်မရဖြစ်ခဲ့ဘူးလားတဲ့။ပရိနေတယ်မရနော်။
ရှင်ဖျားရှင်မြတ်ကြီးတို့ဒီနေ့ပေါင်းအနေဆုံးတောင်းကနေရှိပါတယ်တောင်းဆုံးဖျားနော်အဲ့တော့ပြန်တော့ပြိဋိနိဗ္ဗာန်ဆန်တဲ့အခါကျတော့တဲ့ခန္ဓာကိုယ်တော်ကြီးကရွှေလုံးဖြစ်သွားတယ်ဖြစ်သွားတယ်ရွှေလုံးကြီးနော်တက်တော့တဆူပဲဖြစ်တော့ဒီတဆူလေးတရားတော်မယ်ဆိုတော့အဲ့မှာအစွမ်းကုန်ပဲတဲ့ရွှေအုံးနဲ့တင်ပါတဲ့ဘာနဲ့တင်ပါလဲအိတ်ခိညာလူကြီးကတကယ်လည်းချမ်းသာတယ်တက်တန်းကလည်းပဲ2000တန်းနဲ့ဘယ်လောက်တင်လဲအသက်2000တန်းနော်အဲဘာကြောင့်အသက်ကြီးတိုးတာလဲဆိုတာကိုယ်ကနေ့လာတော့ရှားပေါ့လေမှောက်နော်သူစัจ Jan မင်းရဲ့အကြောင်းကြားဘူးကြလားကြားဘူးလေနော်ဒီစัจ Jan မင်းရဲ့ပြတ်သွားတာကိုယ်ကသိရင်လို့ရှားကြီးတော့သူရဲ့တက်တန်း2000တန်းမှာမင်းရဲ့ပြတ်သွားတာလို့သိရတယ်နေ့ဘယ်လောက်လဲကျတောင်းတမ်းပါနော်အဲ့မှာအဖေကြီးဖြစ်တဲ့စัจ Jan မင်းကြီးကသူ့ကိုအချိန်ကုန်သွားတော့စัจ Jan ရင်ကြီးကထားတဲ့နေရာနေရွေ့ပြီးရော့လာတော့ဩငါတည်တော့မှာပဲတတိတော့တောထွက်သွားတယ်တောင်းနန်းအောင်ပြီးတော့ထွက်တရားကြီးတော့ဇမန်လမ်းကြောင်းပေါ့နော်အထုပ်ပါကြတယ်တောင်းလည်းမှာတယ်စัจ Jan မင်းကကြည့်စဉ်ကြည့်မှလို့ပါပဲခဲ့အဲ့ဘယင်ဖြစ်တော့စัจ Jan မင်းကျင့်နေပါလေလို့အမတ်ကြီးကိုမေးတဲ့အခါမှာမိကြီးတဲ့တကယ်တော့မေတ္တာပွားရပါလေတာပွားတာလေမေတ္တာမေတ္တာเนาะမေတ္တာပွားရပါလေခုနှစ်ရက်ဥပုသ်ဆောင်ရပါမယ်ဆိုတော့ခုနှစ်ရက်ဥပုသ်ဆောင်တယ်ဒီနေ့ကိုမေတ္တာပွားရတာတဲ့သူကမေတ္တာအားနေတဲ့ပုဂ္ဂိုလ်ဖြစ်တော့မေတ္တာမပွားနိုင်အားနေတယ်အခုနေ့ပြည်လဲစัจ Jan ကြီးကမလာဘူးလေမေတ္တာဆိုတာဘုံမှတ်လိုက်ပါအောင်နော်တတ္တဝါအလုံးပေါ်တဲ့မေတ္တာတုံမှာပါတဲ့အတိုင်းမာတာယထာဣယဗုဒ္ဓမာယုတဧကဗုဒ္ဓမနုရခေဧဝမိတဗ္ဗဘူတေတုမန္တတံဘောင်ရေအပရိပန္နာမေတ္တာဆိုစကလုံးလေးကိုနားမလည်မှာသို့လို့ဘုရားပုံထဲပြတာမှန်ဖြင့်လက်မလို့ပြောလိုက်ရင်တစ်ချောင်းလေးကြည့်လိုက်ရင်ဘယ်ချောင်းလေးလဲဒီချောင်းလေးမလားလက်မကအတန်ကြားလိုက်ဒီချောင်းလေးထောင်ပြရမယ်နော်ဒီချောင်းလေးကတကယ်လို့အချာကြည့်တဲ့အခါမှာကျွန်တော်လက်မကလို့ပေါ်လာလားတကားပြောလားလက်မဆိုတာစကလုံးတက်တက်အချောင်းလေးကတက်တက်နော်သို့တော့လက်မလို့ဆိုစကလုံးဒီဒီချောင်းလေးကိုကိုစားပြီးသုံးတာဟုတ်ရဲ့လားအဲမေတ္တာလည်းတိုင်းပါလေတဲ့ကုသန္တမှာရှိတဲ့သဘောတကူကိုဘုရားကကိုစားပြုတဲ့နာမည်ပေးတာလေအဲ့တော့မတိမာဆိုတော့ဘုရားဟာတဲ့ဘုံခွဲပြတယ်ယနေ့မွေးစားလူဒီတော်တန်းလေးကိုအမေကလူ့လူတိုက်တဲ့အချိန်နဲ့ကြည့်လိုက်တော့ကုသန္တလေးပေါ်မှာကတန်မိုးထားတဲ့စိတ်များမနေဘူးလားအားချက်မနေဘူးလားအနာဂတ်တွင်ကိုယ့်ရဲ့တာသွားပြီအကောင်းဆုံးမတွေးကြဘူးလားကဲကိုသားကိုမိခင်ကပြိုင်မှာမလားအဲဒီမရှိဘူးပိတ္တအပြည့်နော်အိပ်ပမာကဲလို့တဲ့တတ္တဝအလုံးပေါ်မှာအပိုင်းအခြားမရှိတဲ့ပါတယ်လေအပိုင်းအခြားမရှိအပရိမဏသာအပိုင်းအခြားမရှိခေါ်တာနော်လူမျိုးပါလားမခွဲကြဘူးအယောင်တွေမခွဲကြဘူးတဲ့တတ္တဝအလုံးရဲ့နှလုံးသားကိုပဲခက်ခဲရအေးရမှာကြီးစိတ်တိုင်းကြောင့်လို့ပြောပါစေမိတ္တာဖြတ်လာတာပေါ့လေအိတ်အောင်သုံးရအဲ့တော့မနာရတာမိတ္တာဖြတ်ရတာကိုအဲ့စัจ Jan မင်းလောင်းဖြစ်တဲ့ဘုနာသားဖြစ်တဲ့တရားကမိတ္တာမဖြတ်နိုင်ဘူးစိတ်တည်းပြန့်လွင်ဒီကအပြောပါပဲလှည့်တာပုံနေပေါ်တာလွဲပြန်တတ်တော့အားလုံးရင်လည်းကိုအေးအောင်အေးတာထုတ်ပြီးတော့ဖြတ်ရတာသူဒီခေတ်ကအဲကောတတ်တယ်လို့ပေါ့အခါနဲ့မကဲအဲကောစတ်လို့ရတာတော့ချက်ချင်းအေးပါမလားနေကြလိုက်အေးတယ်ပြန်မလာဘူးလားအဲ့လိုပဲလွှင်းလွှင်းနဲ့ခုနှစ်ရက်ဆိုရှင်တအားပြန်နံသွားလို့မှမေတ္တာရဲ့အဝင်းဝိုင်းနဲ့ပြန်နံတော့မှစัจ Jan ရလာတာကိုဆွဲအားရှိမှလာတာမေတ္တာအားနေတော့မလာဘူးအမတ်ကြီးခုနှစ်ရက်ပြီတော့ဘာလို့မလာလဲမင်းကြီးတဲ့မေတ္တာလို့ပါတယ်ဥပုဘ္ဗေစောင့်မောင်းဖရာထပ်ဆောင်အခါနှခါသုံးခါဒီမြတ်စိတ်ပြတ်သွားတယ်ဒီလိုတော့ဟာတဲ့ငါငါအုတ်ထုတ်တော့ပြီဆိုတော့အဲ့မှာစัจ Jan ရင်မလာတော့ဘူးလေ။ဘာပြဒနာပေါ်လဲဆိုတော့အဲတိုင်းပြည်လုံးကို
ยังไงตาลูกเชียร์ได้ลูกเชี่ยมันไม่เชิดแต่ดาวลูกยังตัวเดียร์เลยกันกับปาลาบีตาช่วยพวกผมยานี่ดีกว่าอันนี้หรอลูกสาวลูกผมไม่แต่ดาวตัวไหนยังอยู่ไหนยังเนี่ยลูกผมไม่ลูกแต่ดาวผมว่าชีวิตมันเป็นแบบพวกผมชีบานะแล้วพวกผมอยู่ดีกว่าสิ่งก้าวดีกว่าสิ่งแบบพวกผมอยู่ตาดีไม่เห็นประมาณลูกเชิดแต่สิ่งเนี่ยเท่าไปอ่ะเนี่ยอะไรวะเนี่ยชีวิตมันสัญญาณเท่าไปนะเนาะเท่าไปเนาะมาเพียงนั้นชิดเดียวที่ล่าดวงพิวะได้มีอิจฉาหนาอาเพียงนั้นชิดดาวก็เหลือรู้ว่าเมตตาของตัวมันชิดดาวเมตตาไม่ชิดดาวไม่ได้ดาวพอไม่รู้ว่าเป็นเหมือนดูแลไม่ชิดดาวคู่อะไรพอคู่แรกทำมาเป็นคู่พิจารณาเป็นไงเอ๊ะหกตาเป็นอันยังทบีไลสุดแซ่บมันดูเป็นดาวเมตตาจะแท้แท้เลยกูตามอยู่ยี่ชีชิดเดียวสิกรรมลาวเลยကဏ္ဍပြလည်းကကိုပြပြကိုပြပြဆိုတော့အရင်ထုတ်ပြီးထုတ်ပြီးနေအခါဆိုမေတ္တာမရှိတဲ့ပုဂ္ဂိုလ်ဆိုတော့ဒေါသဖြစ်လာတယ်ဖြစ်လာတာလေဒေါသနော်ဒေါသဖြစ်ပြီးတော့ကဲကိုတဲ့ကောင်တက်စေလို့လုပ်လိုက်ရောတဲ့အဲ့တော့ဘယင်းမဓာခင်ရင်သူလည်းခိုင်တော့မယ်ဆိုတော့တခုမြဓာခင်ညာဆိုတော့အချင်းညာမေတ္တာခင်လို့တတ်တာဒီကပါမလာဘူးလားပါလာတော့စိတ်ကတွေးမိတာလားအစ်တန်တားအားနေတဲ့ပြိသားကြီးကသူပြန့်နှံ့သွားတဲ့အခါမှာအဲ့ဒီလူကမွေးတဲ့ကလေးကြီးကအနှစ်4000ပဲရှိတော့တယ်။ဘာဖြစ်ပါလဲ။သူများတက်တဲ့ကံနေလေ။တက်တဲ့ကံကိန်းလို့ရှိရင်အသက်တူတာပဲပေါ့။ဟုတ်ရဲ့လား။ဉာဏ်မှန်တော့သူများတက်တဲ့ကံစိနေတက်ပြီးကိန်းသွားရင်အသက်တူတော့တာပဲ။4000ကတခါခုပဲရော့ရော့လိုက်တာကဲခုကပြန်စစ်ချာအနှစ်100000ပြည့်သေးလား။ပြီးတော့ဟုတ်ဘာအားနေလို့လဲဘာအားနေတာရောခင်ရပါအောင်ဘာအားနေသွားတာလဲမေတ္တာအားနေသွားတာဟိုးငါကဖြေရပါအောင်ဘာအားနေတာရောအဲ့တော့ဘုရားဟောတော်မူတာကလောကအတွင်းတတ္တဝါများချမ်းသာဖို့အတွက်ကတော့တဲ့များများမဟုတ်ဘူးနော်ကုသိုလ်ဖြစ်ရင်မေတ္တာအခြေခံရမယ်ဘာအခြေခံမှာလဲအဲ့ခုနကစကားပြန်သွားအောင်နော်အဲ့တော့ကုဏပြောတဲ့သတိလက်သားခါရင်မိသားစုတွေကအနည်း2000တန်းမိလိုက်သေးတယ်နော်။ဒါနဲ့2000ဆိုတော့ရွှေပေါ်တဲ့အကြောင်းကိုရကြည့်တယ်။ကုသိုလ်တက်ကံလည်းပဲမှတ်ကြပါရွှေတက်ပဲလို့မှတ်ပါ။ကုသိုလ်ကဘာတက်လဲ။ရွှေတက်တယ်မှတ်ကြနော်။အဲ့ဒီတော့ကဒီကတက်ကံပြန်ကြည့်တော့ဒီခေတ်နဲ့ကြွားချမ်းခြင်းကရွှေပေါ်တဲ့အကြောင်းကအသက်တရားမပြည့်ခင်လောက်မှာပဲဖရာတရားနာကုသိုလ်အကုသိုလ်နားလည်းမကောင်းဘူးလား။အဲကုသိုလ်တက်ကူကဆောင်တက်တော်ဆွဲအားများတော့အဲ1000နဲ့9900လောက်ကအချိန်မရဘူးလားအေးပေါ့ကြည့်မချင်ရတော့ဆွဲအားများတော့ရွှေပေါ်တာပေါ့ဒီခေတ်မှာရွှေပဲလို့နည်းလဲဆိုတော့ဘုရားတည်းလို့ရှိရင်ကြည့်လိုက်တော့ရွှေအုပ်ဆိုတော့ကြည့်လိုက်တော့ရွှေဆက်ကူပတ်ထားတာရွှေအုပ်စင်းနဲ့မတည်နိုင်ရဘူးလေဘာကြောင့်လဲမေးတော့တက်တန်းကကွာပါပြီလေရွှေအသက်50တောင်မှဒီဟာကုသိုလ်အကုသိုလ်အတိအချပဋိစ္စသေးဘူး။အဲ90မတိရထားနဲ့အောင်။ပြေးလိုက်တော့60 90ဆိုရွှေတကြတန်းတကြတန်းရှိပြီးအတက်ကကြီးသွားပြီ။အစံသားမပြေသေးဘူးတေပြာရုံးဆိုတော့ကဲစဉ်းစားကြ။ဖေးရရှားတာအကြောင်းရှိတယ်။ကုသိုလ်ထက်နဲ့ဆွဲအားကအချိန်နည်းသွားတာကို။သဘောကြလား။ရပြီနော်။အဲ့တော့ရွှေအုပ်နဲ့ဆိုတော့သူမှရှိတဲ့ရွှေလဲရှူတယ်တဲ့။ဒီရည်မင်းသားလက်ဒီရည်မင်းသားလက်ပြီးတော့လည်းပဲဖခင်ကြီးတွေတဲ့ရွှေတော်ကြီးလိုပဲမြင့်မြင့်လာအောင်လို့တဲ့ဆော်ဩတာပဲတိုက်ခွန်းတာပဲပြီးတော့မှသူကိုယ်ရည်လေးရှုပ်တယ်လို့ပြီးလှူတော့တာတဲ့နှစ်ကနှစ်ကတောင်းခံတဲ့အချိန်ရလိုက်တယ်နော်အဲရွှေတော်ကြီးတို့ဖခင်ကြီးပြီးပါပြီတဲ့အဲဒီနေ့ဌာမဏပိတ်ခံဒီ၃ရက်အလိုတဲ့ဘယ်နှစ်အလိုလဲ၃ရက်အလိုအိမ်ကိုယဟန်တာတပါးရောက်လာကြွတ်တကားတဲ့အုံနေနေလူတယ်လို့လာအမိရှိတော့သူ့မှာကမိမနဲ့ရံပြည့်နေတာတဲ့မိမနဲ့ရံပြည့်နေတာတဲ့ရံပြည့်တယ်ဆိုရင်နှလုံးအေးပါမလားဟုတ်တယ်ဒေါသအပူနော်ပူလာရင်မှတ်တာဒီဓမ္မီလေးများလို့ပဲဓမ္မီထိုးတဲ့အခါမှာတခဲလေးကအာကုန်လို့ပူသွားရင်ပြီးလေးလင်းလေးလားလင်းတော့နော်စိတ်ကလည်းအဲ့လိုပဲနှလုံးပူလာရင်အလေးအောင်မရှိတော့ရှိမရောမမြင်တော့ဘူးတဲ့အဲ့မှာနှဲ့နေပြီးတော့အရှင်ဖះဆိုဖះ
ဟိတာပြောလိုက်တော့လို့ပြောလိုက်တယ်ဘယ်လိုပြောလိုက်တာလဲအရှင်ဘုရားတော်ဘုရားဟိတာပြောလိုက်တော့ဆိုမိမတီးလိုက်တယ်ချက်ချင်းပဲတော့မိုက်လိုက်တာတဲ့ပြုတ်ကိုရိုက်ပါလားဘာလို့ဘုရားကိုပြစ်မှားတာလဲဆိုတော့အေးဟုတ်သားပဲငါမှားသွားပြီတဲ့ရဟန္တာရင်ထိုင်ကတော့အမြဲမှားတာဘုရားလေငါနဲ့မဆိုင်ဘူးတဲ့ဘုရားကိုပုံပေါ်ပြီးစိတ်ကြင်တာဘုရားပဲသူ့ပြောမိတာဟုတ်အဲ့တော့ပြီးတော့ကဲပါအောင်ဘုရားဆိုတော့အေးလေးတဲ့သုံးရက်အတွင်းကိုအုံလဲလုတ်ပေါ်တဲ့တောင်းမှန်ကြောရင်လည်းအလှပါပါစေခွဲရွှေပန်းကန်နဲ့တို့လိုက်ဦးကွာတဲ့ပြီးတော့မှဒီလိုလုံးကိုတဲ့အဝတ်တွေနဲ့ရေးစောင်းလောင်းတဲ့ဘာလို့ရမလဲရေးစောင်းလောင်းအေးတဲ့ပေါ်အောင်လို့နော်နှလုံးအေးအောင်လို့အဖေကတောင်းပန်ခေါ်လိုက်တော့လို့မှန်ခဲ့။ဟဲ့အချိန်ရတာဘယ်နည်းတုံး3ရက်။အုတ်ကလည်းလိုအောင်မယ်ပြီးတော့ရွှေပန်းငယ်3အောင်ပဲတဲ့။ဒါကြီးရဲ့အဖေကိုပူပါအောင်လို့ပြောတယ်တဲ့။ပြောတော့ဒါကြီးကကြည့်ပြီးတော့အဖေကိစ္စတာကိစ္စမဟုတ်ဘူးတဲ့။ဟဲ့နှလုံးသွင်းတူလား။တလက်ကလေးအဖေပူပါအောင်ကွာဆိုလည်းအဖေကိစ္စတာကိစ္စမဟုတ်ဘူးဆိုတော့ခင်မျိုးစေ့တူလား။တန်ခါလေးဖြစ်ကူပါအောင်ဆိုတော့မှအိကိစ္စတာကိစ္စပေါ်တဲ့အစောကြီးတွေကသဘောတူဝန်တာနေတာတဲ့ဒါအလုပ်တုလုပ်တဲ့အခါမှာမပန်းပုံခေါ်တာကအဓိကနော်အနောက်မှာပုံခေါ်ပြီးတော့အဲ့ပေါ်တဲ့ပုံကိုတခါကိုယ်ကြိုက်တယ်ဖန်နည်းရနေတယ်ဆက်တွေးပြီးတော့မှအကြိုက်တွေမှဒီပုံစံဖြစ်အောင်လုပ်မယ်လို့ဆုံးဖြတ်ရတာဆုံးဖြတ်တဲ့အခါမှာစေနာအထာကသူကြတော့ဘုရားရှင်ကိုရမြတ်ကြီးရဲ့အသားတော်ကြီးလို့တကယ်ချစ်တာ哦ပြည့်တယ်ပြည့်လာအောင်လို့တွေးပြီးတော့ပြောတဲ့ပီတိဟာတတိမကိန်းဘူးလားအိမ်ကြီးတို့မသိတဲ့အချက်ကအဲ့ဒါပဲစိတ်ဓာတ်လူစိတ်ဓာတ်ကြံတွေးပြီးပြောမှမဟုတ်ဘူးတဲ့စိတ်ကနှလုံးသွင်းမိထားတာမဟုတ်လို့ဒီခေတ်တော့ပြောလို့ကောင်းတာပြီအာယုန်နေကိုစိတ်ကဖွဲ့နေခေါ်တယ်တစ္ဆေတက်နဲ့ဖွဲ့တယ်လို့ပဲနော်အင်တာနက်ဖတ်လို့လို့ပဲဒီခေတ်တော့ကျက်တော့ဝေးပါလေတဲ့အယုံဆွဲဖွဲ့နိုင်တယ်တဲ့။အဲဥမာပြောအောင်နော်။နားနေပြောကြည့်မယ်။ဒီစကိုင်းမဲ့စီအဝေးကြီးပဲ။စကိုင်းကောင်းမှုတော့ဘုရားကြီးလို့ပြောလိုက်မယ်။အတန်မကြားလိုက်ဘူးလား။အဲဆက်ကြတာကိုအောင်ကျော်ဆက်ထားတဲ့နှလုံးနဲ့ဆက်ထားတော့အဲ့ကံကပြက်ပြီးလာပေါင်းပြီးနောက်စီကဖွဲ့လာပဲ။အတိတ်မတော်စီကဖွဲ့တဲ့အခါမှာဒီဖုံးလေးမှမြင်မှာရိတ်ပေါ်လို့လို့။အဲထပ်ပြောမယ်။ကောင်းမှုတော့ဘုရားကြီးဆိုရင်မနှမမပေါ်မလာဘူးလားစေနာတော့ပေါ်တာဟာအင်တာနက်ဖတ်လို့ပဲအဲ့မှာမနှံသေးငယ်ယုဂလအမှုလေးကဖွင့်လိုက်တာလို့သိရတယ်ထပ်ပြောမယ်ကဲမန္တလေးကမဟာမြတ်မုနိဘုရားကြီးအေးပေါ်မလာဘူးလားအဲ့ဘုရားဟောပေးခဲ့တဲ့အမှန်ပဲအဲ့ပေါ်တော့နောက်စီကတည်းကဆက်တွေ့ကြတာမှာတတ်တော်မဟုတ်ကြောင်းဆုတ်ကြိမ်လို့မရကြောင်းဖြစ်ပြအမှန်တိလိုက်ရင်တော့အဲ့ဒီမျိုးတွေကဇာတိကုံနဲ့ဥပဒနာဖြစ်မယ်နော်အဲတတ်တော်ထင်လို့ရှိရင်လည်းမေတ္တာပေါင်းရတယ်ဘာပေါင်းရလဲမေတ္တာပေါင်းလို့တစ်ဖက်သားရင်လည်းပြောအောင်စိတ်ချမ်းသာတို့တဲ့အောင်မြောင်လို့ကောင်းတဲ့တက်ပြီးတော့ပီတိနဲ့ဆက်တွေ့လို့ဆိုရင်တော့ကုသိုလ်အဲ့လိုမဟုတ်လို့ကိုယ်လိုမကြတော့ဆက်ရင်ပဲနဲ့ဒေါသမနှနဲ့ဆိုရင်တော့အကုသိုလ်ဒီသားမချက်နော်တက္ကဏနေရာမှာခြေစကားရှိတယ်တဲ့ကိုယ်တိုင်တိုက်တွန်းရှင်းမွန်စိတ်တူတဲ့ပြောကြည့်ပါဦးကိုယ်တိုင်နှလုံးသွင်းပြီးပြောတဲ့ပုံလဲကုသိုလ်ကမရဘူးလားအဲဒီပုံဖြစ်စေခြင်းလို့ကိုယ်ကဝမ်းသာလို့ကိုမနိုင်တော့သူ့လှုပ်ပါလို့တိုက်တွန်းပြီးတော့ဘေးကနေဝမ်းသာပေးလဲမရဘူးလားဟုတ်တယ်ဒါကသူများလာပြောတယ်ဘုံပေါ်ယူကောင်းလိုက်တာပမာလူကကောင်းလိုက်တာပလိလသာဓုပါလို့အဲဝန္တာရသာဓုခေါ်လိုက်ပဲတတိမရဘူးလားဒါစိတ်လူသဘောလူဆိုလည်းမရဘူးလားဟုတ်တယ်အဲခုနတားငယ်လေးကထတ်တူဖြစ်နေတာတတိတူတယ်နော်တားကြီးနဲ့တက်လိုက်ကတူသေးလားမတူနောက်တားငယ်နဲ့ပြီးတော့ဖျားကြီးကသတော်ကြပြီးသတော်တဲ့အခါကျတော့အကုန်ပါလေသတော်တော့ကုန်ပါလေနော်။အဲချူပန်းငယ်ကြီးပြေးလို့ဘုရားကြီးကိုသာဝနာပေးတဲ့အခါကျတော့တေချာသွားကြတော့မိသားစုအကုန်ပါပြန်နေဆိုတော့ဘုရားကြီးပြည့်စုံတာဝမ်းသာတဲ့ပီတိကြတော့အကုန်မရလိုက်ဘူးလား။ရလိုက်တယ်။ဒ
ခတိသွားပြီခါလိုက်ဒီဘက်ဘွားအကျိုးပေးပြောအောင်နော်အကျိုးပေးကြတော့တဲ့တစ်သေးတယောက်မှာဘုရားလက်ထက်မှာသမီးလေးတယောက်ပဲရထားတာတဲ့သမီးလေးတယောက်အမှန်တန်ရှင်းလန်းတော့အပြိုဖြစ်တဲ့အခါမှာယောက်ျားမပေးစားခြင်းတော့ဟာတဲ့ဘုံ89ဆတ်တိုက်ပြဲထားတယ်အပေါ်ဆုံးတက်မှာထားတယ်တဲ့ယောက်ျားမသွားရအထင်းတော်မှာတယောက်ထဲသွားရမယ်လို့စည်းကမ်းလုပ်ထားတယ်။ဒါပေမဲ့လို့ကလေးမလေးကကိုဝင်ရှိလာတယ်တဲ့။ဘာဖြစ်လာလဲ။ကိုဝင်ရှိတယ်တဲ့။ဝင်ရင်တော့ဟာတဲ့။ကလေးဖြစ်ပြန်မလာတော့ဘူးတဲ့။ဘာလို့လဲဆိုတော့စောကြီးဖြစ်နေတယ်။ဘယ်လိုလဲ။စောကြီးတဲ့နော်။အဲ့အမေပဲရအောင်ဖွားပေးပါဆိုတော့ဖွားရလူမသိအောင်လုံးနဲ့ဖွားပေးရတယ်။အဲ့ကလေးထူထောင်ထောင်ဖြစ်တဲ့ခါကျတော့အမေရဲ့ဘလို့ကြမ်းရမလဲတဲ့အဖေလည်းတိလို့မဖြစ်ဘူးဆိုတော့အေးတဲ့အမေကရေအိုးရက်ပို့နေကြဆိုတော့ရေအိုးကြီးတလုံးရွက်လာခဲ့မယ်တဲ့အိုးတဲ့ထည့်ပြီးကြီးပြောလိုက်ရအောင်တကယ်ပြောလိုက်ရတယ်ကဲအမေကသူ့ကိုပြစ်တာကြီးရဲ့နဲ့ဆက်ပြီးမွေးဝင်ရသေးလားမိခင်မေတ္တာကြီးမှလည်းမကြဘူးလားမိမေတ္တာရရှာသေးလားအေးပြောတာသဘောတူရတယ်နော်ဟဲ့ပါကြောင်လေးစဉ်းစားသူပြောလိုက်မိတဲ့ကြောင်လေးကလေအရှင်ဘုရားသခင်ဟာရေသာညွှတ်လိုက်တော့လို့ပြောမိဘူးလားဟုတ်တယ်အဲ့ကံကြောင်လေဘုရားရှင်ကမေတ္တာအမှန်ကြီးတဲ့ဘုရားမေတ္တာကြီးမဲ့တဲ့ဘုရားရှင်ကမနှောမှပုံပေါ်တာနှုတ်စိတ်ကအိမ်မြရတဲ့မုန်းစိတ်နဲ့တဲ့ရေသာညွှတ်လိုက်လို့ပြစ်ပယ်တဲ့စီကပြောလိုက်မိတာဟုတ်ပေါ့လားအဲ့တတိကြောင်လို့မိခင်မေတ္တာတောင်မရရှာဘူးတကယ်ရင်ရောခံရတယ်။ဒါအမေကိုမတရားဘူးလို့ပြောလို့ရလား။မရတော့သူ့ကံပါတာဘူး။အဲပြောလိုက်မိတဲ့အချိန်ကြီးတော့စက္ကန့်ပိုင်းလေးပြောလိုက်တာကခဏအတောင်အချိန်ပိုင်းကြီးလိုက်။အရှင်ဘုရားတို့ဘုရားရေသာပြောလိုက်တော့ဆိုအနည်းဆုံးတော့စက္ကန့်30စက္ကန့်လောက်တော့ရှိမယ်လေ။ဟုတ်ကဲ့လား။ဘာလို့ပြောပြတဲ့လဲမပြေးသင့်ဘူးလား။မရတော့မှာအရေးကြီးပါတယ်နော်။အဲ့စိတ်ရဲ့အကြောင်းကြည့်တော့စိတ်ရဲ့အချိန်ဟာမေတ္တာတစ်ခါအတွင်းနဲ့ကလေးတသိန်းကျော်လို့ဘုရားဟောပါတယ်။ကလေးဘလောက်လဲ။အောက်ပါနော်။အဲ့တစ္ဆန်တရားပါတဲ့ဘယ်လိုပုဂ္ဂိုလ်ဖြစ်ဖြစ်ကိုယ်မရင်ကိုယ်ခံမှာမို့လို့စိတ်ရဲ့အကြောင်းကိုဘုန်းကြီးတို့မာသီဆရာတော်ဘုရားကြီးရှိတော်ကမေးကြပါရဲ့။စာနဲ့ဖတ်တာမရှင်းလို့ပါတဲ့။ရှင်းပြပါဘုရားဆိုတော့မေးတာကအမေရိကန်မှာဗမာတကားတွေနေကြတာအဲ့ဒါမြတ်အမေရိကန်မှာရောက်တော့နော်အမေကြီးကလည်းပဲဆက်တတ်တဲ့တင်ပွဲကြီးမှာချီးကျူးခံထားတယ်စာနဲ့အလုံးနဲ့တွဲမြင်တဲ့နေရာမှာမဟာစီးတဲ့သာသာဝေးလို့တူတဲ့ပုဂ္ဂိုလ်တောင်းရောက်မလွယ်ဘူးလို့ချီးကျူးခံထားတာစာကိုပေါ့အောင်ဖတ်ထင်တာတဲ့ဒါစိတ်ကြောင့်မေးတဲ့အခါဆရာဖေးကြီးကဒီစိတ်စိတ်မီးလုံးတွေလည်းမျိုးထိုးပြတယ်မင်းတို့ကွယ်တဲ့မိလုံးထဲမှာဖြစ်စစ်တတ်ဒီတစ်ဆက်ကဘယ်နှကြီးပြတ်တယ်လဲလို့မေးတယ်ဘယ်နှကြီးပြတ်တယ်မေးတော့တိုင်းလိုက်တဲ့ခါတစ်ဆက်ကမှအချိန်90ရှိတယ်ဘယ်လောက်ရှိတာနော်နည်းနည်းဥစ္စာညာနော်ဒါနည်းနည်းညံပါးပါးနဲ့နာမရမှာနော်အဲ့တဲ့နှစ်ဘောလို့အမေးရှိလိုက်တော့ဘုန်းကြီးကတော့နားလည်သွားတယ်ဘုန်းကြီးကလည်းလည်းပြောမှာနော်ဘုန်းကြီးကတကယ်တော့ငယ်ပြုံမဟုတ်တော့တာဣတ္တကသမန္တိဘောဓိနိဘက်ကနေပြီးတော့ဟာမဟာသိပ္ပံကြီးဘုရားတက်ထားမှုရယ်ပြီးမှရဟန်းဝတ်ခဲ့တာဣတ္တကသမန္တိဘုန်းကြီးစံတန်ခံနေတဲ့မှာဒီလက်စစ်တက်လိုင်းလေးတွေအကြောင်းစက်တဲ့တရားကြည့်ခဲ့ဘူးတာဟုတ်သာမန်လို့ခရီးပြတော့သဘောပေါက်သွားတော့တရားကျင့်လို့လည်းရသွားတယ်သဘောပေါက်တယ်ဘုန်းကြီးကျင့်လို့ကောင်းသွားတယ်ကံပုညတခါပြန်ဟောတော့လက်စနဲ့တူချောင်းလေးကိုဟောတဲ့အခါအချို့တခါများမမြင်ဘူးတော့သိမတိကြဘူးအဲကံရဲ့သဘောလေးပဲမယိမ့်မိကြဘူးနောက်ဖက်ပြန်သုံးသပ်ကြည့်တော့ဘုရားရှင်ကမြင်ဘူးတာတွေနဲ့ဥပမာပေးတာများတယ်တေသနာဆိုရင်ထုံနှုံးနဲ့နွားနဲ့လင်းသားနဲ့ဥပမာပေးပြီးဟောတာစက်သားဆိုတဲ့စက်နဲ့ဥပမာပေးတယ်ဆင်းနဲ့ဥပမာပေးတယ်မြင်းနဲ့ဥပမာပေးတယ်အဲ့ဒါမျက်နှာကန်းသားဆိုရင်မိရင်လို့ဥပမာပေးပြီးဟောတာများတယ်။မြင်ဘူးတာနဲ့ရှင်ဟောတာများတယ်။အဲ့ဘုန်းကြီးကစဉ်းစားတယ်အော်တိစ္ဆေတအကြောင်းကကိုယ်တကယ်ကိုမြင်လို့မြင်ဘူးမှဖြစ်မှာဆိုတော့
အိတ်ဆက်လေးပြန်ရှာဖို့ကြိုးစားတော့မှစေမနငါရောက်တော့မှအစင်ကိုမှာဒါကဥချင်ဘူးတဲ့အစကားဆိုင်တဲ့ဒီတရားတွေပါသိသဘောကျထားတော့ပုံးနဲ့ကြည့်နေကြဘုံဘုံနဲ့အိတ်ဆက်ကပြီးတော့ထွေနေရတာလေတဲ့ကဲဝမ်းသာလိုက်တာတို့တို့နိုင်ငံအတွက်မဟုတ်ဒါကမြတ်ပြင်ရအောင်အဲ့ဒါကိုဒီမိရိုက်ပေးလိုက်ပါဆိုတော့ပုံလေးထည့်ပြီးတော့ကြည့်အောင်နော်ဒါလေးနားလည်ရင်တို့ဥပဒနာလည်းအာထုတ်တတ်သွားလိမ့်မယ်အဲကြောင်းလည်းသိလိမ့်မယ်เนาะဒီနှလုံးသွင်းရအောင်တခြားသုံးသပ်ကြည့်ကြเนาะမိလေးပြေးလိုက်ရင်ပိုထင်ရှားလိမ့်မယ်เนาะမြင်ရလားဒီပန်းအောင်လေးတက်နည်းဖယ်ပြီးပါလားရတယ်အဲ့ဘက်လာလိုက်လားဒီကပ်ပြလိုက်ရအောင်အဲ့ဘက်ရတောက်ကြရနော်တောက်ကြတောက်ပြတ်ထည့်သွင်းရတယ်ဟာပြီเนี่ยอ่ะดิบางนี่แหละเผยไปเลยป่ะออกก็ไม่มีเนี่ยสั่นกันเป็ดกันไปเลยออกชาไปเนี่ยออกชาไปเป็ดชาไปออกชาออกไอ้สิโหกันเนี่ยแบบมันยากอ่ะเนาะไอ้มีลิขนาดไปเลยเนาะอันนี้ไปเลยอ่ะเนาะยาเนาะဒီမိလုံးလေးလင်းတာကအထက်မှာတို့တန်းစင်နန်းကျိုးလေးရှိပါတယ်။တိစိတတစ်ခါဖြိုက်နေတစ်ခါလောင်တာပါပဲ။အဲ့တော့လောင်လိုက်ရင်လင်းလိုက်ရင်လည်းအကျင့်90ဆိုရင်တဲ့ဘုလို့တစ်ဆက်ထဲလို့ထင်ရတယ်။အဲ့ဒါကိုပညာရှင်ကတိစိတတဲ့အကျင့်ကိုထိန်းချုပ်နိုင်တယ်။ပြီးတော့နမတ်ကြီးလည်းပါပါတယ်။ဘဝနဲ့ပြီးတော့တစ်ဆက်ကမှ10ချိန်ဖြတ်ပြမယ်ဗျာ။10ချိန်လောင်ပြမယ်ပေါ့နော်ထိန်းပြမယ်နော်တစ်ခါဖြတ်တစ်ခါလောင်တစ်ခါလင်းကို10ချိန်လို့ထားပြမယ်တဲ့ခု9ရှိပါပြီနောက်6ခွန်ရှိဟိုအစမှာရပ်ပြီးလိမ့်မယ်တောင်ဖုံးတော့ညံကစားပါနော်ဒီမီလုံးလေးလင်းတာကြီးကဲအစ်စ်အစားထိုးတယ်လို့မှတ်ရမယ်ဘယ်လိုမှတ်ကြမလဲအဟောင်းရှိပါမလားအောင်ပြန်မလာတော့ဘူးเนาะတင်းနဲ့လောင်သွားတဲ့မိအဆောက်အဟောင်းကပြန်လာပါမလားအစ်စ်နဲ့စားထိုးတာဘုံနဲ့အကျင့်20ဆိုရင်ပုံများလာမယ်ဖေဟာတဲ့ဒီပါ20မရထားပါနဲ့မြေတောင်ဆက်သူပြန်မလာဘူးလားဒါလည်းဘုံကနားလည်ထားရမယ်အစ်စ်ပဲအစားထိုးတာအောင်ရှိပါမလားအောင်ပြန်လာပါမလားဟုတ်ပြီဘုံနဲ့အောင်ရယ်ကောင်းတာအကျင့်30ဆိုရင်နဲ့မိလုံးလေးကငြိမ်သွားလိမ့်မယ်ဖေဟာတဲ့ကြည့်ပါအောင်နော်20 23 24 26ဒီက30ပြည်လဲပြီးရောဘီလိုလေးရပ်သွားတယ်အတစ်တော့အစားထိုးရံဖြစ်လေဒါတော့မြန်လွန်တော့ဟာဘီလိုလေးကငြိမ်းတော့ငဲတယ်မထင်ရဘူးလားဟုတ်တယ်အဲစိတ်သဘောတရားအဲ့တိုင်းမှတ်တော့မှတ်ခဲ့နော်နှလုံးသားမှာမိတဲ့စိတ်ဆိုတော့ဒီနှလုံးခုန်တဲ့အခါမှာလေးလက်ပတ်တဲ့အခါမှာနှလုံးရဲ့အဖျားပိုင်းမှာအနည်းငယ်တော့တွေ့နိုင်တယ်တစ္စေတတူပဲအတိတ်တစားထိုးနေတာပါတဲ့သူရကြိမ်လုံးကြတော့ဟိုကတစ္စေတတစ္စေကအတွင်းမှာအကျိန်50ဘယ်လောက်တယ်လဲအကျိန်50ဒီမှာမြတ်တော်တစ်ခတ်အတွင်းမှာတဲ့ကလေးပေါင်းတသိန်းတော့တဲ့ကလေးပေါင်းဘယ်လောက်လဲဆိုတော့ဘုန်းကြီးဖတ်ပြီးတော့ဒကန်းတစ်ခုပါနေတယ်လေမြတ်တော်တစ်ခတ်ရဲ့တစ္စေကရဲ့ကြောကြည့်ပါဦးအဲ့နကူကတူသလားဆိုတော့မတူတဲ့တို့တို့နိုင်ငံမှာဘုရားကဒီဝိပဿနာဆရာကြီးဥပရှင်ကိုကြားဘူးလားရှင်မကြားဘူးเนาะမနန်းတော်တဲ့ဆရာကြီးရှိဦးတယ်သူရဲ့မှတ်တမ်းမှာတွက်ကြည့်လိုက်တော့မြတ်တော်တစ်ခါကသေးပါလေတဲ့သူကအဆက်ကရင်48ပုံတဘုံပဲရှိတယ်ဖြတ်ကနေခတ်တဲ့အချိန်မှာအမနာတူတာလေအဲ့ကာလတည်တည်လေးအတွင်းမှာဘုရားရှင်ကညာတော်ရအမနာညာနာစိတ်ကြည်အခြေခရေပေါင်းတသိန်းကျော်ဘယ်လောက်တယ်လဲခရေပေါင်းတသိန်းကျော်တစ်ချက်ပေါ်လိုက်ချုပ်သွားလိုက်အစားထိုးလိုက်ပေါ်လိုက်ချုပ်လိုက်အစ်တစ်အစားထိုးရင်ချုပ်ငိမ့်နေတာအချိန်ဘယ်လောက်တယ်လဲခရေပေါင်းအချိန်ကာလဘယ်လောက်အတွင်းလဲမြေတော်တစ်ခါအတွင်းဒါမင်းစရာဖြစ်လာတယ်အစ်တစ်ဘယ်လောက်အစားထိုးတာလဲလို့မမင်းစင်ဘူးလားမင်းရမှာနော်အတန်းဒီကတူရဲ့ခံအရှိမကုံမချင်းအတိတ်တပေါ်မှာဝိဟာဖြစ်ပြောရင်ကံမဝိပါကဘုလို့ခေါ်တယ်ဘုလို့ခေါ်လဲကံမဝိပါက
တွေ့တဲ့ကိုင်းအချိန်မကုန်မချင်းရအတိတ်တက်လာမှာပဲဖះလဲတားလို့မရဘူးတဲ့ဒီခေတ်တော့ပြောလို့ကောင်းတယ်ကြဖုန်းလေးတွေနဲ့သူအင်တာနက်ဖမ်းတယ်ဘလိုကြီးနဲ့လိုင်းလေးတက်လို့ရှိရင်အဲ့ဒီလိုင်းကဒီမှာလာပုံးနေမပေါ်ဘူးလားကြဇလန်းလေးတွေဘလုံးမတွေလာလာမပေါ်ဘူးလားကြအတန်းထန်တာကအစီအစဉ်မပြီးမချင်းရအတိတ်တက်မလာဘူးလားကျိုးသွင်းထားတာရှိလားအေးကန်လိုင်းပဲလိုင်းတော့ပေါ့နော်ကဲအစီအစဉ်ပြီးပါပြီဆိုလို့ရှိရင်တော့လာသေးလားအဲ့လိုပဲအလုံးမှာအခုမြင်နိုင်ကြတာအလုံးဒီစိတ်နဲ့ရှင်းထားပြီခွာအပ္ပတ္ထသားကိုသိစေခဲ့တဲ့ကံမကောင်းပြတဲ့ကံဆိုရင်အဲ့မှာမကောင်းတာကြားရမယ်မြင်ရမယ်နှလုံးသားလည်းပေါ်မှာပဲသောက်ပေါ်ရလားအဲ့တခါတသားကိုဆေးကုခဲ့တယ်ဆုံးညက်ခဲ့တယ်ပြုခဲ့တယ်မြင်တယ်အဲ့ဒါကရှင်းနေဦးမှာပဲသောက်ပေါ်ရလားเออซีซั่นปีบ่ายสวยปะตันตัดแต่จ้ะจูบิแล้วปุเสียมากูโดมีเอายัดออกมาเว้ยเข้าบ่มีเนาะเออไอ้เปียวนี่เนี่ยไม่ติดหูเนี่ยบวนไส้หลุขอเลยเนี่ยบลูขอเนาะบวนไส้บวชอปองเองก็ธรรมบีสวยไปชิ้นปะตาได้สุดาชิ้นเสกเกลียะทีละนอกเสกไม่ไล่เองบวชสิบ่าวมะล่ะโอเคบวชไม่ติดอ๋อเนี่ยเสร็จๆไปในตะโบเล่มุโลบวนไส้หลุขอนะอายุไม่ติดหูเนี่ยอายุติดป่ะมะล่ะติดหูเอ๊ะสัสสะบงที่ติดหูที่เนี่ยอุ้งน้องเนี่ยเสร็จทางแล้วจีเอาเนาะกูนั่งกันเปลี่ยนเนี่ยด้วยดิอปุรัตเอลาพี่ออกมาอาการติดก็นี่กูตั้วพี่อสุกูปู่ดาบาอสุตุจอเนี่ยก็ผัดไข่น่ะบาอสุเนี่ยมาตุจอนี่เนี่ยป้ายกองเสร็จแล้วอคันมอง2ตันจ่อเลยเนี่ยอคันมองเราชื่อล่ะแหละ2ตันจ่อเนาะကတန်းကင်မှာလေအေးထဲမှာအပူဓာတ်ကကျန်နေတာဘာလို့ပူလဲမင်းဒီကုလုံးမှာကလက်စီဆဲတွေကပောက်ခွဲပြည့်စည်နေတာတဲ့ကြာကြာထင်လို့ရှိရင်ရှောက်တယ်ကျဲမလာဘူးလားကဲခံစားကြည့်ရွာမှာနေပူမလာဘူးလားမျက်တော်တစ်ခါမှာကလေး9000လောက်ပြည့်စည်နေတာအစနာမကြောင်ပြင်ရင်အပူဓာတ်ထွက်ပါလေဘာထွက်တာလဲအပူအဲ့ပူဓာတ်ကိုတဲလာတာအဲ့ဖြတ်တန်းကိမှာအပူဓာတ်ကလေအေးတဲ့ကြံနေတော့ဖက်တဲ့လေကအေးလားမလားပူလားမလားပူလားမှာနော်နှာခေါင်းသားထွက်တဲ့လေကအေးမလားပူမလားဟုတ်တယ်အဲ့တော့နမ်မီအေးမီသားတွေ့ဒီအခန်း3ဒုက္ခမခံ၄ကိုရှင်ကိုနဲ့ပြန်သွားတာအဲ့အုံနောက်နဲ့ဆက်မနေဘူးလားအဲ့တော့တိစိနဲ့ကြည့်တော့ကြောင့်အုံနောက်ဆက်တယ်ရှိတယ်ပြီးတော့အာုံရောတဲ့အခါဒီလိုဆက်တာလို့သိရတယ်ဆက်တယ်ဝင်သွားအောင်နော်ပေါ်ဒီဝင်သွားလိုက်ပါဦးအောင်ရောတွေကလည်းဖက်တဲ့အုံတော့အတွက်အောင်ရောအနှံ့ငါတဲ့အယိုးတွေဆင့်တဲ့အခါမှာနောက်မှာပေါက်ရှိပါတယ်ပေါက်ဖြစ်သွားတယ်အစီချင်းလိုက်တဲ့အခါမှာဒီပေါက်ကနေအောက်ထီအောင်သွားတာမိစုံထီအောင်သွားပါတယ်ပြီးတော့ဆိုင်ရာအပေါက်ကနေပြီးတော့တကုံလုံးအနှံ့ကိုဆက်တယ်လို့သိရတယ်အတိတ်ဘဏ္ဍာကဘုရားကိုထောက်ခံပြီးသားဖြစ်တယ်အောင်ရောရဲ့အဖျားအဆုံးမင်းလေးတွေဟာအာယုံတည်တဲ့နေရာလေးတွေလို့မှတ်ကြပါအောင်တည်တဲ့နေရာလေးတွေနော်ဖះညာနဲ့ကြီးလိုက်တော့ငါးနေရာရှိပါတယ်ချွတ်အောင်ရောတွေကမျိုးလုံးရဲ့အတွင်းမှာသွားဆုံးတက်နေတယ်အဲ့ဒါကိုတို့မြင်လာလေးလို့ခေါ်တယ်ဖះဟောကြတာစက္ခုပတာရစက္ခုတွာရတို့ခေါ်တာမင်းကဆိုတာဖိတ်တရားအမိရှိတယ်မျိုးလုံးအကြီးသားကလေးတည်းတန်းရံခေါင်းတော့ပဲရှိတယ်အမှန်နေတယ်နားရဲ့ဘဲမှာလည်းတခါအမွေးလင်လေးရှိတယ်အောင်ရော့ဆက်တာဟုတ်နေပြန်တယ်နှာခေါင်းထဲမှာလည်းစိတ်ခွာတန်တန်ရှိတယ်အောင်ရော့အဆုတ်တက်တဲ့နေရာဟုတ်နေပြန်တယ်နောက်ရှာမှာလည်းအပူလေးတွေကြီးလိုက်တော့အောင်ရော့ဆက်တာလားကြာရွတ်တန်တန်ဖြစ်တယ်ဒါလည်းဟုတ်နေတယ်ကိုယ်နှံ့ကြတော့ဟာတဲ့အောင်ရော့မြောက်တဲ့နေရာမြောက်တဲ့နေရာခြံထားတာသဖြင့်အောင်ရော့ရောက်လားတက်တဲ့ရှိတဲ့ရောက်လားနောက်အေးပြားကြောင့်ဒီအောင်ရော့ရောက်လားအဲ့၃နေရာလို့ဂျန်တဲ့နေရာအကုန်ရှိတယ်။ကိုယ်နဲ့ဆက်ထားတာ။နှလုံးသားပေးကြည့်ရှိပါလေ။ကိုယ်ဆက်ထားတာနော်။အဲ့ဘုရားဟောတဲ့ကိုယ်ကြိုက်နေတယ်။ခင်ဘုရားဟောတာသူများကြောင်းလားကိုယ်ကြောင်းလား။အဲ့ဘာသာရေးတရားလားတစ္ဆာတရားလား။ဟုတ်တယ်။ကောင်းပြီ။တခါစိတ်နဲ့ဆက်တဲ့ပုံကအိပ်ပေါ်နေနဲ့ဆက်တယ်မရပါဘူးတဲ့။ဝင်စိတ်ဖြစ်လို့။နိုးတဲ့အခါမှာဆက်တယ်ပုံလေးတခါကြည့်အောင်နော်။နားမှာပေါ်တဲ့အတိလေးဖြစ်တာပြောအောင်။ဒီမှာအတိတ်တည်းမမြဲတဲ့အခန္ဓာကိုတဲ့အတန်လိုင်းတိုက်ပြီးတဲ့ယုတ်ကလည်းမမြဲဘူးเนาะအိပ်ပြောနေတိပါမလားတိဘူး
အဲ့မှာခရီးတိုင်းတော့တကြိမ်တော့စိတ်ကဘွေကပြက်ပြီးတော့ယူလာတာလို့ဖခင်အမြင်ရှိတယ်။တကြိမ်ပေါ်လိုက်ချူလိုက်။အရင်ပေါ်တတိယတော့တကြိမ်တော့စိတ်တော့ပြက်ပြီးမှလာပေါ်ရတယ်။ရှင်မတရားတွေကိုဒီရောက်အောင်လေစိတ်စွာပေးတာစေနာဆိုတင်ခါရရှိပါတယ်။အာရုံရတာခံစားတာဝေဒနာတဲ့။ပတ်သားတာတင်ညာပိုင်းဖြတ်တာဝิญဉ်လို့ဖခင်အမြင်ရှိတယ်။စိတ်ရဲ့စသည့်အောင်သာရုပ်ရဲ့ပေါင်းအောင်တော့မှတိတဲ့သဘောလေးပေါ်တာပရမတ္ထတကယ်ဘဝစဉ်တဲ့အဲ့ဒါအဖေအမိနာဝင်တာနော်ဖြစ်ပေါ်တာဇာတိပျောက်တာဇာမန်လို့ခေါ်ပါလေကဲဒီမှာဖြေနိုင်ပါပြီတိတဲ့သဘောလေးထဲမှာတတ္တဝါပါလားအကောင့်ထဲပါလားနားနေပြီနော်ဒါဘုရားရဲ့သန္တနာအဓိကချက်ပါလဲဆိုတော့ကုတ္တန္တမှာအကောင့်ထဲတတ္တဝါမရှိကြောင်းမြင်အောင်ပြတဲ့အဆုံးမှာပညာရည်ကြီးလို့မှတ်ရမယ်။အမင်းကဆိုပြတိကျဟုတ်ပဲခဲ့တာနော်။ဟောပြီ။တခါစဉ်းစားရအောင်။ဒီမှာပေါ်တဲ့စိတ်ကြီးရပြက်ပြီးသွားတော့ကြောင့်နှလုံးသားမှာကွက်လန့်ဖြစ်မသွားဘူးလား။အဲ့ကွက်လန့်မှာနောက်စိတ်ကအစားထုတ်မလာဘူးလား။လာပြီနော်။အဲ့တဲ့ခါမှာအာယုံကိုဆွဲခွဲပါလေ။အာရမဏပဋ္ဌာန်းမှာလူမတယောက်ဟာအိယာထိုင်တောင်ဝင်းကျိုးတိုင်းခိုင်မထားဘူးလား။အဲ့လိုအာယုံဆွဲခွဲလိုက်တာဖွဲ့အားကြောင့်မလို့ရုပ်ကလအမှုပေါ်လာတာတဲ့ဒီခေတ်တော့ရုပ်လုံကောင်းပြီအင်တာနက်ဖမ်းတဲ့အခါမှာအဝိုင်းလေးလဲမလာဘူးလားဖုံးပါနော်ရအားပြည့်တဲ့အခါမှာပုံလည်းမပေါ်ဘူးလားအဲပစ္စလို့ခေါ်တယ်နော်အဲဖွဲ့တဲ့အခါမှာလည်းအတစ်တွေဖွဲ့တယ်ဒီကလည်းအတစ်တွေပေါ်တာပဲဖွဲ့အားများများလားအမှုကြီးကဖြစ်တော့အကောင့်ထဲထင်ရအောင်ဖြစ်တာသို့တော်တဲ့အဲရုပ်ကလအမှုကြီးကစုပြင်ထားလို့မရဘူးဖွင့်ရင်လည်းပြောက်ကုန်တာစိတ်ကလည်းအတင့်တင့်ဖွင့်ရင်လည်းပြောက်မသွားဘူးလားအဲအဲ့ကြောင့်ဟောတော့အမေကမှဟောတော့ကလေးတရသဘောပေါက်တော့ဘုရားလမ်းလျှောက်တဲ့အခါတော်လေးတွေမှလိုက်လာတယ်အော်ရင်ကဘက်မှဟောတော့ဘုန်းရဲ့တာဝန်တာလို့ပါတဲ့သဘောပေါက်လို့ဘုန်းကိုလျှောက်ချင်လို့ပါအေးပြောတာဆိုတော့ဒီလိုပါတဲ့အမေကနိုင်ငံမှာပွဲရတာပါတဲ့အိန္ဒိယပွဲဒီမှာလုတ်တဲ့အလုတ်ကလည်းပဲ iPad တွေဖုံးနေ။ဒီမှာလုတ်ရတာဗျာတဲ့။ဒီပြီးတော့တောင်းကဒီ iPad တွေဖုံးနေဖွင့်လိုက်လို့ရှိရင်တစ်ပင်လေးလှုပ်ရှားတဲ့ပုံ၊လိပ်ပြလေးပြန်တဲ့ပုံစတဲ့ပုံရှင်လေးတွေကထွင်ရတာတဲ့။ဘလုံးလည်းဒါဆိုနေတဲ့ခါကျတော့ဒီတိုင်းပဲလေဖွင့်တဲ့ဖွင့်လိုက်တဲ့အခါမှာပင်စက်လေးတွေကဘီလေးနဲ့ချီပြီးတော့လာစုတာတဲ့။အဲ့အမုံလေးတွေပြီးတော့တစ်ဆက်ကမှအကျဉ်း60ရွှေ့ပြီးတော့မှအသက်ဝင်တဲ့ထရတာတဲ့။တော့ပေါက်လို့ပါဗျာတဲ့အကဲပြောကြည့်အောင်နော်နားအထပ်ပြောကြည့်မယ်ကဲနော်ကြိုက်ချီယိုဖျားလို့ပြောလိုက်အတန်မကြားလိုက်ဘူးလားအတန်မှာပုံကံပါလားပါဘူးနောက်စီကအမနိုင်မြန်တော့ထပ်ထပ်ဖွင့်လိုက်တော့ဖျားပုံပေါ်မလာဘူးလားဟုတ်လားအဲ့ပုံကဆုတ်ကင်ထားလို့ရလားဖွင့်ရင်လည်းပြောက်မသွားဘူးလားအဟောင်းလားအတစ်တက်လားဟုတ်တယ်အဟောင်းမရှိတော့ဘူးအထပ်ပြောမယ်ကဲနော်ကိုနေတဲ့အိမ်ကဘယ်နှမှာလဲလို့ပြောလိုက်ရင်ပေါ်မလာဘူးလားအတန်ကလည်းပဲအစ်စ်တည်းတည်တာနော်ဖတ်တဲ့ပုံနဲ့အစ်စ်တည်းပေါ်တာဆုတ်ကင်ထားလို့ရလားမြဲမှာလားပျောက်သွားမှာလားရှေ့ဆက်မှာလားအဆုံးတတ်တာလားတည်ကြတယ်အဲ့တိုင်နှလုံးသွင်းနိုင်ရင်တော့ဥပဒနာဖြစ်သွားပြီတမင်ဖြစ်ပြတော့တာပုံတော့အမှန်တည်တော့မှသူတော်ပြီးဆုံးတာတွေ့တာအဲ့ဒီမှာဘာတွေပါသွားလဲဆိုတဲ့အခါကျတော့စိတ်ရဲ့စေတီရဲ့ရုပ်ရဲ့ပါမသွားဘူးလားဟုတ်တယ်ပြန်မှတ်ခဲ့ပါအဲ့ဒါကိုတနည်းအားဖြင့်ခန္ဓာ၅ပါးလို့ခေါ်တယ်ဘယ်လိုခေါ်လဲအာရုံသားတိကျတိတဲ့သဘောဒီအနံ၄ပါးနဲ့ရုပ်နဲ့ပေါင်းတော့မြောက်ခန္ဓာ၅ပါးလို့ခေါ်တာပါဘာသာမှာလဲခန္ဓာ၅ပါးဒီမှာလဲခန္ဓာ၅ပါးပဲတောင်းပြီအဲ့တော့၅ဓာတ်မှာတိုက်ပြီးမတိုင်မဲ့သွားလိုက်ပါနော်အလမချာမနောမှာတွေးကြမပေါ်ဘူးလားဟုတ်တယ်ပေါ်တာနောက်စိတ်ကအဖြေထုတ်တာမှာပဲလမ်းသုံးလမ်းကွဲသွားတာတော့သုံးချက်ပါပဲကုသိုလ်ရဲ့အကုသိုလ်ရဲ့ဥပဒနာပညာရဲ့သုံးမျိုးဖြစ်သွားတာအဲ့တော့အခုလို့ပေါ်တဲ့ပုံကြီးနောက်စိတ်ကအမှန်တမ်းသုံးမျက်ချက်ချမယ်ကျွန်တော်ကခမည်းမြတ်တာပါခမည်းအိမ်မှာငါပါလို့ပြောပါမလားပြောဘူးတတ္တဗုဒ္ဓရဲ့အပြင်အဆုံးတတ္တမြင်နေဆိုရင်တော့ဥပဒနာဖြစ်သွားပြီအဲ့မျိုးစေးကြီးဇာတိကုန်တဲ့မျိုးစေးလို့မှတ်တော့ပေါ့လေအဲအကောင့်တဲ့ထင်းတော့ဆက်ပါတဲ့ဇွိုင်းတေသနာသာပေါ်လိုက်အောင်နော်ဒါမှပုံနှမ်းတယ်မှာ
ငါနဲ့ကနာထားတော့ကိုရောကုသကယောဂီတွေကဝိပဿနာအတန်းတက်တဲ့ပုံရှိပါတယ်ဒီဝိပဿနာမှာသူဆောင်ရတဲ့တဏ္ဍာမှာလက်ရှိဒီခုဖြစ်စေပြုစုံကြလားမှန်ဓမ္မနဲ့အွက်ဒီမှတ်လိုက်ပါဝိပါကအကျိုးတရားပြုစုံတာအကျိုးလို့ရေးထားတယ်သာမကျတော့ဝိညာဉ်နာယောသလာနာဖတ်တာဝိညာဉ်ဝိညာဉ်ဆိုတဲ့ကမှတ်ကြပါစိတ်အမီလို့မှတ်ထားတယ်အခုရမရကားဘူးတပေါင်းနေယူပါတဲ့စိတ်ကစိတ်တည်းကကျုပ်ကပေါင်းတော့အာမောဂုဆရာလေးတရားမှိုင်းရတာအာယုံတော်တိုက်ချိန်မှာတည်တဲ့သဘောလေးဒီရဲ့အဲ့ဒါအာယုံတော်ရတာယုတ်နန္ဒီဘဘုရားခန္ဓာ၅ပါးပြောတာပါတဲ့နှစင့်ဖြစ်ပါတယ်နှစင့်ဖြစ်တယ်နော်မြင်ပြီးလဲပဲတွေးကြမပေါ်ဘူးလားတည်ကြတယ်အတန်ကြားပြီးလဲတွေးကြမပေါ်ဘူးလားတည်ကြတယ်နော်အဲ့မလို့ဒီမှာတတ်တော်ပါလားရှာကြည့်တွေးတဲ့အရင်ကလည်းတတ်တော်ဟုတ်သေးလားဟုတ်ဘူးရှေ့ဆက်မှလားအဆုံးတတ်မှလားကောင်းပြီနဲ့နိုင်လေတွေးကြမပေါ်ဘူးလားဟောတယ်အစာရင်လည်းတွေးကြမပေါ်နိုင်ဘူးလားကောင်းပြီအဲကိုမှအသက်ရှင်ရင်ထွန်းလည်းတွေးကြမပေါ်ဘူးလားဟောမယ်ပေါ်တယ်မြောက်ကိုဆက်ပြီးတွေးတယ်မြန်မာတိုင်းလေးဆွဲထားတယ်နောက်စိတ်ကတဲ့အမောင်ဖုံးလို့မျက်မှန်အမဲတက်တယ်လို့ဖြစ်သွားရင်တဲ့တက်တော်ထင်တယ်တဲ့တွေးကြရေးဆိုတာတက်တော်ဟုတ်ပါမလားအကောင်တက်တာထင်လိုက်တာနဲ့အမြင်မှားတာကိုတက္ကာဒိဋ္ဌိခေါ်တာပါတက္ကာယဒိဋ္ဌိသူရှိရင်မာနငါလို့ထင်နေပြီးငါကိုငါဟာငါပိုင်နဲ့ထင်ရတာမှတဏှာလို့ခေါ်ပါတယ်အာယုံချုပ်ဆက်ပြီးဆက်ပြီးတဲ့ကဲစဉ်းစားတက်တာတူရှိရင်ငါနဲ့ပတ်ဝန်းကျင်ပေါ်ရင်ကုပ္ပဝန်းကျင်ကိုကောင်းတဲ့ကောင်ဖြစ်နေတဲ့ပုံတွေရွေးချယ်ပြီးတဲ့အခါကျတော့အကောင်လို့ပြီးတော့မှဒီပုံဖြစ်အောင်လုပ်မယ်လို့ဆုံးဖြတ်တာဥပါဒါလို့ခေါ်တယ်ဟုတ်ရဲ့လားခင်ဗျာတရားဝဲကျင်းပါလားပြောအောင်နော်ခဏရှိသွားပြီအဲ့တော့အားလုံးအကျိုးရှိအောင်မြို့သက်တဲ့လူငယ်တွေကစာရင်ကြီးအောင်လိမ္မာသွားအောင်ရောင်းကျင်းမှဖြစ်မယ်လို့ရွေးချယ်လိုက်ကြပါဟုတ်ရဲ့လားအတွေ့အတွေ့နော်ငါနဲ့ပတ်ဝန်းကျင်တွေ့တဲ့အခါမှာအားလုံးကိုချမ်းသာနေတဲ့မေတ္တာနဲ့ရှင်ပြီးဟာခဲတော့ဖြစ်မြောင်လုပ်မယ်လို့ဆုံးမချက်ချတဲ့အတိုင်းရှားပွဲတွေကြည့်တော့ဒီလိုပဲလန်သွားလန်သွားလန်လေးတွေနဲ့ပြင်းနေစင်တာပုံပေါ်ပြီးတော့အဲ့ဒီဖြစ်အောင်လုပ်မယ်လို့ဆုံးမချက်မချကြဘူးလားချတဲ့အကောင်တဲ့ဖုံကအားထုတ်နေတာကံပဲလေဟုတ်ပါလားအဲ့ကံနေရာမှာဖုံလို့ကိုနှုံးသားကဲခတ်တဲ့ခါကျတော့မေတ္တာပါတော့အေးတာဖြစ်မယ်လို့လားဒါဆိုအဲ့အေးတာကအချိန်နဲ့မျှော်လာတာဘာနဲ့မျှော်လာလဲမေတ္တာတက္ကမကလေးတသိန်းကျော်လေးတစ်စက္ကန့်ဆို48ချိန်ပြောတော့အစတွေနည်းမလားများမလားแกกูยามไว้พี่รอที่จะหมดแกนายนี่ไม่แน่หรอกนี่ปิ๊งเซ็งพี่แล้วอ้าทุจ๋าล่ะเนาะพี่แล้วเตียนน่ะปิดได้ย้ายนี่เลยวันตาไม่ได้หูล่ะย้ายให้วันตาย้ายได้อ๋อตะโพนี่จะปิ๊งๆผิดตัวเอ๊ะน่ะย้ายมะล่ะหูล่ะไอ้อาชีพหงเนี่ยพระอมิสิเฮ็ดขัดว่าตะโกนโนเป็ดแน่ๆเพิ่นเนี่ยดูตั้วอย่าเอ๊ะบาดุโลเว้ยเนี่ยเปล่าจีบ่าวดูตั้วอย่าเอ๊ะอาชีพมาผิดไปอโจไปแล้วมาครับပြောကြည့်ပါဦးကောင်းပြီအဲ့တတ္တိယဒီမှာဂိမ်းတော်တာမှတ်ထားပါအဲ့ဂိမ်းတဲ့တတ္တိဒီအနာဂတ်အတွက်မျိုးစင်ပဲလို့မှတ်ရတယ်ဘုန်းတော်မသိတဲ့ချက်ကကြိုက်တာသူကြိုက်တာဉာဏ်နဲ့ပြီးပြောမဟုတ်ဘူးတတ္တိမျိုးစင်ဉာဏ်ငယ်ဘာဉာဏ်ငယ်တာလို့အဲ့တတ္တိမျိုးစင်ကိုယ့်ရဲ့အနာဂတ်ပဲလို့မှတ်ကြပါဘုန်းတော်ပြောတဲ့သတိလက်တည်းပြန်ကောက်ပါမှတ်မတင်သွားတာနဲ့ဘုရားဘုံမော်တဲ့ခါမှာနှုတ်စင်ကမဥပါဒံကံနေရာလေးမှာတော့ဒေါသနဲ့ဖခင်ဘုရားတော်ဘုရားရေးသားပြောလိုက်တော့ပြောလိုက်မိတယ်အဲ့တော့နေဆုံးသူပြောလိုက်တာ30ကျော်တော့ပါသွားမှာပေါ့ပြတော့တစ်ခါမှကိုယ်ပေါင်းမလောက်လေဘုရားတမန်အစဘုရားပို့များတယ်မှတ်ထားနော်အဲ့သူ့အနာဂတ်သူဖြည့်ဆည်းပလိုက်တာဒါပေါ့လားတကယ်ကိုကံဟာကျိုးပြီးတော့အမေကွယ်မိုးကွယ်မရအောင်အကျိုးပေးလာပြီးတော့ရေုံတဲ့ထဲရေးပြောလိုက်ရတာလေအဘဗလာ30ကံတော့ပေါ့မထင်တဲ့30ကံလောက်ကလေးမကြည်မနှမ်းနဲ့ဖက်သားကိုမုန်းစိတ်နဲ့ပြောလိုက်တဲ့ခန္ဓာတရားတတိကိန်းနဲ့ပြင်အယူပေးရဘုသူအတန်ကဖြစ်သွားမှာလို့ဒါမှတ်ကြပါအတွေ့အလုံးကြီးကိုယ့်ရဲ့အနာကလူတွေဖြစ်ပါပြီလို့မှတ်ကြပါဆိုလိုက်ပါဦးကျေးဇူးပါဦးကောင်းပြန်ဆိုပါအတွေ့အလုံးဒီ
แต่พยาธิยาละลุกอย่างตัวรักมือบุรีติสะนามพอทุพยาละห่วยนะเอาใจดัดวิปีบีแกอินเทอร์เน็ตพันทั้งโลกพันหรือพอมูลิกาที่มาทั้งโลกติ้งทารุไม่ยากุละเวทมีอาหารตันอีกเองเนี่ยไอ้มิวสิจะนั่งกับยูปีละพอบ่อยละอันนี้อารมณ์นี้กูเย่อันนั้นก็คือเชื่อปากนี่ตันอีกเองเนี่ยสุดท้ายก็คือพมศรพยาเลติจะทักยานมาเลยท่านเดินนั่นเดินนั่งอาสุริมิชิเลยการมาเป็นสิบวันมาชุดลงพยาอยู่จีจ้าโอ้ดีบีแลมีเรียตุกุศิลาบุกุเวเกินท่านเนี่ยสันนิษฐานอย่างได้ผิวสีเปลี่ยนนั่นลูกชาวยุโรปได้จากดูกระโดดจ้าละเอาไว้ละเก่งขนาดกุยเลยไอ้ทักยาเนี่ยตัวลูกขนาดกุยอย่างเวอุเรอุมาอุเรเนี่ยสุดที่สัตว์เพี้ยจริงจริงเลยชีเลยอบกองนี้อ่ะเป็นตุกุศิมาเลยเอ็ดวิราญาทัพนาลาเววิราบาลเนี่ยแต่ดาวจีบมันน้อยลงได้ขนาดนี้แต่โมดาชิดแต่สิ่งเนี่ยปีสองมาดีเปลี่ยวมาดีรู้วันตาบีปีนี้เนี่ยปีสองเราวันตาบีเปลี่ยวต้องรู้สั้นเพื่อตัวบีเนี่ยแต่อันนั้นก็มาสิ่งเดียวเป็นแต่ตะกูไปแล้วมูลมูลสิ่งเนี่ยเป็นแต่สิ่งเนี่ยคนนั้นสักเช่นพยานรูปพยานเหตุการณ์อะไรตัวหนึ่งอะไรบีเนี่ยต้องใช้การละกันละเช่นพยานขยะเนี่ยเหตุช่วยเช่นเนี่ยกลิ่นมันยังกัดด้วยเลยค่ะเจ้าก็ที่อุ้งเอาเหตุลูกเจ้าก็เปลี่ยนเจ้าก็โอ้ยปีนี้ก็ปีนี้สูอ่ะเปลี่ยนลูกจ้ามากลิ่นเลยปาร์ลยงต้องยาวเด็ดแล้วโอ้ยปีนี้มายาที่สูปาร์ลมาเลยเอ็นอ่ะจะเอาด้านน้องฟังเดี๋ยวจะพอด้านน้องนี่ไปเลยยังฮันเลยด้านเนี่ยที่พี่แม่จะกู้ดูจะปาร์ลปุ๊บเสียดาสุดาที่เกิดว่าอากุลุริมยาลุสวยามผิวเสียดาวถ้ามันดูนิลุมยาลุเช่นมากินที่ยาเด็ดอันนั้นตาลาพยาชินเนอันนั้นเราที่ช่วยได้ปีได้ปีเราได้ดูปีดูฮะช่วยได้ตัดยาเนี่ยมันอันยามาละว่าอันยาอีเลยตัดที่ป่าอันยาอีเนาะไอ้มาเนี่ยสวยามอะไรเว้ยแต่สักคนก็ไม่ใช่ป่าเราจ้ะพอเขียนตรงนั้นสักกูไม่ต้องมูแต่แกช่วยเรื่องงานที่ต้องหนาวตัวอะไรพยายามอยู่แบบกูยาสีมันแตกตัวเงี้ยทำมาละนั่นเนี่ยเช่เช่ไหมตัวกงในกงในมันน้อยใจบีขอชาลาจาละตอนนี้เนี่ยกงว่าเลยตอนนี้มันเนี่ยพี่พยาลากงในมันดุกลิ้งอย่างเลยมันดุก็บอดได้แต่จีนออกมาพวกช่วยเรื่องงานบุญยาต้องเนี่ยสามย้ายอยู่เขาหนึ่งเนี่ยตอนบ่งชี้เด็กกันเลยไปไปรู้ได้เลยก็แล้วบ่งชี้เด็กกันเลยไปเลยเนาะแล้วบ่งสายช้างของปงยาลาลาเปียลาลาเนี่ยปงยาเนี่ยปงดังคนเอาปงรู้รู้เพี้ยนกู้ตัวจับไปไปแต่เด็กเนี่ยพยายามแต่ตัวเก่งวิญญาณอยู่ตั้งยี่พยายามเลยมันนั่งเช็ดอ่ะยิ่งว่าเป็ดดาวบ่เนาะปีเดียปีเหล่าเนี่ยบ่งยาละไอ้อาญาละเนาะแต่ที่เชิงบาลาลาหมดเลยยุ่งเลยแต่ในที่นี้เราไม่ยากเขาบอกนะไอ้มันจะมีในปีจาบอะไรก็เองสักเองอะไรก็คนนั้นจะรับยาสักเองเอาคุณมาต้องชื่อจะช่วยเราอีบอลาละสุดท้ายอาจจะบอลาละเขาบอกนะไอ้ส่วนจันเนาะไปรู้เอาพวกไอ้ที่เป็นผิดผิดไม่ได้แทนเนี่ยชีนามาดานี่นั่นทุกข์นั่นทุกข์สุภาพทว่าท่านมานาตุใครไม่บาปละทว่าท่านเนี่ยเช่นเป็นพยายามย้อนเลยตุลย้อนเลยมีแต่การจะอามีมิตรต่อญาติละมีโอกาสเนาะเราพยายามเนี่ยแต่เราอีพี่เลยพี่เอาลูกพี่แต่อีพี่เนี่ยเพื่อท้องมีนู่นจะมีดอกลูกแก่แต่การมีอานนท์เนาะผู้ช่วยอาจารย์ยารนาดีปอมาลาอุล่ะช่วยน้องยิ่งปอมาลาอุล่ะมิตรแต่เด็กช่วยอาจารย์ถ้าจะสู้ดีล่ะทำบ่อยแล้วที่ว่าอุตส่าห์เนี่ยไม่ทำแบบมิตรแต่เด็กเนี่ยสู้ทำใครไม่ได้ทำบ่อยแล้วที่แม่เนาะไอ้มาแต่จีเด็กเนี่ยจ้าหรอยังฮันแต่มาปุ๊บกูสู้ละอวยบีมาคุณอาจารย์ก็ทราบอีกแต่ตอนนั้นอวยบีเนี่ยทำอะไรตาจีเนี่ยตาหลังจากยุ่งรู้ยาละพยายามบอกมิตรดาทานเนี่ยแกเราเป็นกิจการตั้งใจมุ่งเพื่อความเกลียดส่วนยิ่งใจจะพ
พระเจ้าชื่อตันติปาล่ะต้องไม่อยากล่ะถ้าบอกแล้วตั้งไงเรียนซะเนี่ยถ้าดูขันธ์เปลี่ยนโดยอย่างทุกอย่างยากล่ะพอนั่นเลยมั้ยล่ะทีนี้อดุอารมณ์นี่กูเยอนาคตรู้นี่ผิดไปดิพระสุบาอูကျင်ကုတ်ကိုပြန်သုံးတတ်ကြနော်အဲကုတ်ခန္ဓာကိုမှထာပနာလိုပဲခင်ဘာဒီထည့်ထားလို့ရှာကြပေါ့ကျန်တာနော်သူအမောစရဖေးရမတ်စရအမင်းရှိတယ်ကျန်တဲ့ကြောင့်မှတဲ့ဒီရွှေစည်းဆရာဖေးရှိခဲ့ဘူးတဲ့ရွှေစည်းဒီတဲ့ဆရာရှိခဲ့ဘူးတဲ့ဒီတော်မြတ်ထုံးစံကဒါနဘာပြန်တော်မူလို့ရှိရင်ယောဂလက်ကိုသုံးလာထားတယ်ဘယ်လောက်ထားတာလဲပြီးမှတူလို့ကြတာနော်အဲ့ဒါမေးရတပည့်ရေခေါ်တယ်။ငါတည်ရင်ွယ်တဲ့ငါယုကလကမင်းတို့သုံးလအတွင်းမှာဆေးမထိုးပဲနဲ့ထားကြည့်စမ်းတဲ့မပုတ်တဲ့ဆေးပေါ့နော်မထိုးပဲထားကြည့်စမ်းလို့ဆိုရတဲ့။အားကြောင့်လဲဖရားလို့မင်းတို့ငါဆရာကငါ့ကိုမှတ်ထားတယ်ပါတဲ့။ပြင်ဖရားကုံတော်နှစ်ပေါင်း20တဲ့နှစ်ပေါင်းဘယ်လောက်လဲ။ဆန္ဒလလတကယ်တန်မိုးထားပြီးပွားများရင်နှလုံးပေးရင်တဲ့။မြေခန္ဓာကိုတက်ပြောင်းသွားပြီးပါတဲ့။အဟံမတားပြန်မပုတ်ဘူးကွာတဲ့တေးတဲ့ကမပုတ်ဘူးလို့မှတ်ပဲခဲ့တယ်တဲ့အာ230ပွားထားတယ်ဘယ်လောက်ပွားထားလဲအဲပြန်တော်မူတဲ့အခါကျတော့ဆရာဝန်တွေတိုင်ပင်ပြီးတော့စိတ်မထိုးပဲထားကြည့်ကြတာ3လထားတာမပုတ်ဘူးတဲ့ဟောဒီအဲ့ဒါမှအဖြစ်တခုရသွားတယ်ထိုင်မှမှမဟာနတ်ဆိုတော့တပါမိတဲ့ပြုတ်တာတနစ်ချာမှပြန်ပေါ်တာမပုတ်ဘူးဗုဒ္ဓဃာမှာတွေ့ခဲ့တဲ့ဗာဟာနဆရာကြီးဘုရားကုံတော်တကယ်ကြည်လို့လားဘုရားအားချက်တာသူရွတ်တာကြီးဘုရားကုံတော်ပဲလက်ပါရွတ်တာဟောဒါကြောင့်မို့လို့နှလုံးသွင်းမှန်တော့တကူကြည့်ရတာ ਉ တော့ဘဗုဒ္ဓပုဂ္ဂိုလ်လည်းပါတာပေါ့နော်အဲ့တော့ဌာမနာအရေးမကြီးဘူးလားအမေကိုယ်ကိုပြန်စင်ကြဘာရေးဌာမနာထားလဲလို့အချင်းနေလဲအများကြီးဟုတ်ရဲ့လားခိန်းနေလဲအများကြီးကြီးတယ်တို့ရင်လည်းအများကြီးကြည်တယ်အတင်းလည်းပါလိမ့်တယ်ဆိုတော့ထပ်ပနာကောင်းလားမသိခင်တော့ပုံမှန်သဘောရှိဆွဲရမှာမရှိတော့တာဟုတ်အဲ့တော့မှတ်ကြပါအဆင်မပြေဘူးသာပြောတာတဲ့ကိုစိုက်ပြိုးတဲ့မျိုးစီမှာအားနေပဲအဆင်ပြေမလဲတော့ပေါ့လေမှတ်ကြမှတ်ကြနော်အဲဖျားရှုကိုတော့တောင်းဖို့လို့လိုတာတွေ့ရတယ်ဒါလည်းပဲမင်းကဆိုတာဘုရားကြီးဆုံးမသာပါလာတာဘုရောနိုင်ငံချင်းမှာဖတ်ခရအမိကမှာဖတ်ခရတာပါသဒ္ဒတန်တင်ဝဲအကြောင်းရေးသားရဲ့နဲ့မပါလာတာဒါတော့ဘုရားကြီးကဘုရားကိုကြည်ညိုပြီးတော့အသက်နဲ့ပူဇော်တာဟုတ်ဒိဋ္ဌိနဲ့မှပိဋကတော့အကုန်လုံးဒီမှာတတိကိန်းသွားတယ်အဲ့ဒါဆောင်းနိုင်တယ်ပေါ့နော်အလွတ်ပြန်ဆုံးနိုင်တယ်ရုပ်ဘက်နဲ့ပွဲမှာကဆရာတော်ကြီးတွေကမင်းကဆိုတာဒိဋ္ဌိနဲ့ဆို120ကျော်ရှိသေးတယ်ပါ60ဆရာကြီးတွေကဟိုတော်လေးတဲ့ဒုတဲ့ဂါထာတွေကိုယာမန်တိပါပြီတဲ့ကြော်လို့ရပါတယ်ကြော်လိုက်ပါလို့အမိရှိတယ်နော်အဲဘယ်လိုပြန်ချောင်းလဲဆိုတော့မကြော်ပြရစင်တဲ့ဖရာတဲ့ပါတယ်လေမပြုတ်လဲကိုတော်လေးလို့မေးတဲ့အခါကျတော့ဖရာတပည့်တော်ကပွဲလို့ခြင်းလို့ဂုံလို့ခြင်းလို့ယွတ်တာဘုပ္ပါဟုဖရာတဲ့ဘုရားရှင်ရဲ့စကားတော့အသက်နဲ့ပူဇော်နေတာပါတဲ့တလုံးမှမကျော်ဘုရားရှင်လည်းတောင်းပန်နေတယ်ဒါကနာဥပဒတာပြန်ဖော်လိုက်ဦးနော်အဲ့မှာဘုရားဖတ်ပြီးတော့ဟာအိုးကောင်းလိုက်တာတတ္တိမလေးထဲတဲ့နေရာမှာစေနာအထာကတအားกว่าလားမှတ်မှတ်ကြနော်ဆိုရင်တဏ္ဍာဖော်လိုက်နော်ဘယ်ကံမြောက်မြောက်ဘုလို့တဏ္ဍာဥပဒတာရှိရမခံထားဘူးလားဒီမှာတဏှာဥပါဒံကမ္မဘဝဆိုတာဒီမှာနံပါတ်3ကခတဏှာဥပါဒံကိလေသာကိုရှိမှကန်လာတာရှားမဟုတ်ဘူးကိုငါတတ်တော်ထင်တဲ့ကကိုချိုက်တဲ့ပုံကြီးတွေရွေးချယ်တဏှာစစ်အာယုံကန့်ကြီးထားတယ်မှာအသက်ဝင်ရွေးချယ်တယ်ပြီးတော့မှအကြိုက်ပြီးတော့မှဒီပုံစံဖြစ်အောင်လုပ်မယ်လို့ဆုံးဖြတ်တော့မှကန့်ဖြစ်တာဥပါဒံကန့်ဖြစ်တာဥပါဒံကိုကြည့်ရတာဆရာဘုရားကြီးမေးတဲ့ခါကဘုရားကြီးကတော့ဘွဲ့လို့ခြင်းလို့ခုံလို့ခြင်းလို့ယွတ်တာမပါဘူးတဲ့ဟုတ်ဒီကံရောက်တဲ့နေရာမှာခေါင်းစဉ်ကဘာလဲဆိုတော့ကတော်များများကဘုရားရှိခိုးလို့ရှိအထံပေါ်ပွားစီဝါတက်အောင်အန္တရာယ်ကင်းအောင်လို့ခေါင်းစဉ်တက်မထားဘူးလားဟုတ်တယ်ခါစီဝါတွတ်တဲ့အောင်ရာသူတို့အောင်
စင်နဲ့မြင့်အောင်လို့ကောင်းတဲ့တိုက်ပြီးတော့ဘုရားပူဇော်တာများမနေဘူးလားအဲဒီဥပဒ်ကကောင်းလားအဲ့တော့ဘာနဲ့အတိတ်ပဲရလဲဆိုတော့ကို့အောင်မြင်ရတဲ့ဘုရားကိုအတုံးချတာဖြစ်နေတယ်မျိုးစီကောင်းလားဟုတ်တယ်အဲ့ဒါဘုရားအဲ့လိုမပါဘူးတဲ့အသက်နဲ့ပူဇော်တာပါတဲ့ဘာနဲ့ပူဇော်တာလဲဆိုတာမျိုးစီမကြည့်တော့အကျိုးပေးလည်းမတူဘူးလေအတွေ့အားလုံးနဲ့ကိုယ့်ရဲ့အနာဂတ်မျိုးစီအဲ့ဘုရားကြီးဘလို့ကျိုးပေးလဲဆိုတော့နောက်ဆုံးပြီခန္ဓာဝင်ကြက်ကံဤသည်ဥခင်းရဲ့ဥတန်းကြီးကိုရောက်လာပြီးတော့ခတော့ရတယ်ပြီးတော့အမင်းလျှောက်ကြတယ်ခန္ဓာဘုရားကြီးတဲ့ဖြစ်ချင်တာကိုအမင်းရှိကြပါဘုရားတဲ့စိတ်တိုင်းကြတော့ဘဘောကျောင်းကြီးပြင်းပြင်းနဲ့လို့ပြောပေးခဲ့တာပြီးပါတယ်စိတ်တိုင်းကြတတ်ခေါ်တယ်ဘာကြောင့်လဲပြီးတော့ဘုရားကိုပူဇော်တဲ့အခါအသက်နဲ့ပူတော်တာကိုကိုယ့်အတွက်အသုံးချတာမပါဘူးဟောပေါ်လေအလုံးပြရပြရအမှန်ချစ်တတ်ကြတာဘုရားမှာဘာကြောင့်များအလိုဖြစ်လဲမဖြစ်တဲ့လေမြင်တော့မှာကို့အတွက်အောင်မြင်မှုတည်းဘုရားရှိခိုးတာဖြစ်တော့ကြောင်းဘုရားကကောင်းနေရနည်းတာပေါ့အပေါ်တာပေါ့သဘောရလားရပြီနော်အဲ့တော့စိတ်ကူးတိုင်းကူးတိုင်းအရေးမကြီးဘူးလားဒီဥပဒဏ်ကံပေါ့မတင်နဲ့နော်မျိုးစိချက်တယ်မှာဥပဒဏ်အလှည့်လေးရှိကြည့်တယ်ဟောပေါ်ရလားပြရမတဖက်သားကိုကို့အတွက်အသုံးချတော့မစင်စားပါနဲ့။ဟောပေါ်ရလား။ဖြောင်းဖြောင်းလေးချစ်ကြပါ။ဟန်မဆောင်ရဘူး။ဟောပေါ်ကြလား။နဲ့လိုက်ပြီးမေတ္တာနဲ့မှရမှာပါတယ်နော်။မေတ္တာတဲ့နော်။အမကကိုလိုတရားဝင်ကျင့်ပါလေဆိုရင်မထာအဖွဲ့စည်းကြီးကညီညွတ်တယ်ဆိုတာမေတ္တာနဲ့ချီနှောင်ထားမှညီညွတ်မှာ။ဘာနဲ့ချီနှောင်မှာလဲ။အဲမေတ္တာဆက်ညီမြတ်ကဘာလဲဆိုတော့မာနဒေါသအဲ့ဒါပါလေမာနမာနဆိုတာအနန္တပြိုင်တာပါပဲပြိုင်တဲ့ခန္ဓာငါဝါဒငါယူဆငါအမြင်ဆိုတာပါမလောက်လားငါအမြင်နဲ့မတည့်လို့ရှိရင်ဒေါသမဖြစ်ကြဘူးလားအဲ့အဲ့ဒါဆိုရင်တော့ကွဲပြီမတည့်တော့ဘူးတရားမှန်နော်အဲ့မေတ္တာသမားကအဲ့လိုမဟုတ်ဘူးတဲ့သူ့ရဲ့အမြင်ကိုထမ်းမှုထားတယ်မနသမားငါအမြင်ကိုတန်ဖိုးထားတယ်ငါကြိုက်တဲ့ပုံစံချရင်မချရရင်သွားတော့အေးစီးပါလို့ပေါ့မလားဝဲပြီးတက်မှာပေါ့တော့ပေါ့လားရမန်တော့လောကမှာအကုသိုလ်ဆိုအချားမဟုတ်ဘူးတဲ့တတ်တော်ထင်နေပြင်ငါလို့ထင်နေတယ်ငါအကြိုက်ငါဝါဒအမြင်သာပါလာတယ်အဲ့ဒါမေတ္တာနဲ့ချိုးနေမနေနိုင်တော့သူကရှိရတက်လာမှာတော့ကိုယ်ယူဆတင်ပြတယ်ကိုယ်ကြိုက်တဲ့ပုံစံချလို့မရရင်ဒေါသဖြစ်ပြီဆိုရင်ဖက်သားကိုတိုက်ခိုက်တော်တာပဲနည်းအကုသိုလ်သောဆိုပြုရှုံးတာတော့အဲ့မျိုးစရာဘုသူနေကြပြတ်မှာတော့ဘာပေါ်ရလဲဤကြည့်တယ်နော်တော်တော်လေးပါပဲဘုရားရှင်ရဲ့တရားတော်မှာတော်တော်လူရင်းတူရှင်းလေးမိကြမနောတကားလေးမှာဆက်တွေ့တဲ့နေရာလေးမှာပဲသလောက်ကလုံးဆိုဟောပစ်ခဲ့တာနောက်ဆုံးမိငါနဲ့ငါဝါဒဆိုတဲ့အယူဆမာနပြင်းလာရှင်ကဘာစစ်တောင်ဖြစ်လိမ့်မယ်စင်နာစင်နာစစ်ဖြစ်တဲ့ပုဂ္ဂိုလ်ကြီးကြည့်လိုက်တော့ဒီမနောကပါပဲအဲ့တော့ငါနဲ့ငါကျင်ငါပါတာငါပါတာဆိုတော့ဆုတ်ကင်မှာကြီးကျယ်လာတဲ့အခါမှာဆက်ညီပုဂ္ဂိုလ်ကိုညင်းခုံကစားကျန်ဖြစ်ကြရောဟုတ်ရဲ့လားနားလည်တယ်နော်အရာမှတ်ကြပါမေတ္တာဆိုရင်တော့မကောင်းဘူးလားမေတ္တာအေးဒတ်လေးဘာတတ်တယ်လဲအေးဒတ်ကဆွဲအားရှိတယ်နော်မေတ္တာတတ်ကအမနာအားကြီးတာမေတ္တာကျိုးဆက်တပတ်ဆိုကြားဘူးလားရလိုက်ဆိုကြချမ်းသာအိမ်လို့အိမ်မဲ့ဆိုကင်းချစ်ချင်းလူနဲ့နတ်ဆောင်တတ်လျက်လက်နဲ့စိတ်မီအယောက်ပြီးကဲ့စိတ်လဲကြီးလင်းသင်နေလားရာမေတ္တာကျိုးအဲ့အဲ့အရင်ကြည့်နော်တပတ်သားကိုမနာမှာပုံဖော်ရင်တဲ့အမေလိုတန်မိုးတာချစ်စိတ်ပြင်းတော့ကြောင့်အေးတာပေါ်မနေဘူးလားအဲ့တော့ချမ်းချမ်းတတအေးရတဲ့ချမ်းသာမျိုးကအိမ်မဆိုးမလာဘူးကဲ့နောက်နဲ့လဲချစ်တယ်လူလဲချစ်တယ်တဲ့နဲ့လဲစောင့်တယ်နော်နောက်အေးတဲ့အရှင်ကများတော့ကြောင့်လက်နဲ့အစိတ်တော်ပြီးပါတယ်တဲ့စိတ်လဲကြည်လင်းတယ်ဘယ်လိုမတရားဘူးပြမပြီးတော့အေးစိစိပဲနော်အဲ့ဘုရားပတ်မှာစိတ်ဖြစ်တာအဲ့စီဘုံကျဲတာအလုံးကြားပြရမလားကြားနေရတယ်နော်အစဘုံကျဲတာဘုံကြီးတို့အမေကမှာဝါဆိုတဲ့သင်ဖြစ်နေတယ်ဘုံကြီးတဲ့ဥပမာစဘုံကျဲပြီဆိုတော့လင်းမြန်ကွင်းတွေမှာ
ဒီမှာမြင်နေရတယ်။နောက်ထူးခြားတဲ့သူတရင်ကြတော့ပြန်မှတ်ထားရတယ်။ဒီအစွန်ရောက်တဲ့ပုဂ္ဂိုလ်တွေကအေးစင်းနေတဲ့မွတ်စလင်တွေကိုလည်းပဲဖမ်းတာပဲလေတတ်တာဟုတ်။အဲဣဒက်စင်တာတော်များကို200လောက်ကိုဖမ်းသွားပြီးတော့ဝန်ရမောက်ပြီးတော့တနေ့အထက်ထက်ပြစ်ဒဏ်သွားတာ။အဲ့ဒါတယောက်ကမသေးပဲကြာနေခဲ့တာ။သူအလုံးသွားမသိအောင်ဆောင်းနေပြီးတော့မှရွာပြန်အကြောင်းကြားလည်းတော့လိုက်လာပြီးတော့ပတ်တန်းလုပ်ကြတယ်ကဘာပြောသွားတယ်သူ့ကိုမေးတယ်ခမရဘာဖြစ်လို့မတည်တာလဲလို့မေးတယ်ပြီးတော့ဖះအောင်နဲ့ကြိုက်လို့ဘုရားမှတ်ထားတာနော်ကျွန်တော်ဟာတဲ့တိမက်သူအိမ်ကိုစိတ်ကရောက်သွားတာတမီးလေးပုံဖော်တမီးလေးအရန်ချစ်တော့တမီးလေးကအဖေလို့ခေါ်တာလေကြားရအောင်ပီတိဖြစ်နေတာတဲ့အဲ့ဒီမှာပြတ်သွားတာအီဇာနီကဂျိုင်းရပုံညာဖြစ်တယ်မထိဘူးမေတ္တာထားလေဟုတ်ပါလားအဲ့တော့ဘုရားတရားကတစ္ဆာတရားအမိနာမနဲ့ဆိုင်လားဘာသာအမိနဲ့ဆိုင်လားဘလူဟာလူပဲလေဟုတ်ပါလားမေတ္တာတရားနှွမ်းမှုတဲ့အချိန်ပိုင်းရှိရင်လက်နဲ့တော့မထီးဘူးလေဟုတ်ပါလားတောင်ဘုရားတရားဘာသာတရားမှုကိုတစ္ဆာတရားလို့ခေါ်တာနားလည်ပြီလားဘာတရားလဲတစ္ဆာတရားဒီခန္ဓာငယ်ဖွဲ့စည်းပုံကမေတ္တာများများသလောက်ခိုင်ငံ့နေဒီမြင်တဲ့မေတ္တာအားမြတ်ရင်ဆွေရအမြတ်ရင်ဥစ္စာကြီးလည်းမြင်လာတာပဲ။ဟုတ်ပေါ့လား။ခန္ဓာရရင်ပြောတယ်၊ခန္ဓာအောင်မြင်ပြောတယ်၊ဘုရားတော်ပြောတဲ့ပီတိတွေများလာပြီးချမ်းသာပြီလေ။အဲ့လိုမဟုတ်လို့ဒေါသမနာနဲ့ပြိုင်တဲ့စိတ်ပေါ်လာပြီဆိုရင်တော့ဆင်းရဲပြီးမတော်ပြောင်းပြန်ဖြစ်သွားတာပေါ့။ဟုတ်ပေါ့လား။အဲ့တော့ဘုရားရဲ့ဝါဒအခက်ပြောင်းနော်။တလေးကပြောပြီးနားမယ်နော်။ဟောကျင့်နေတာလေးကျင့်မှုလို့တဖက်သားကိုဟောတာကိုကြားနေနိုင်ရင်လည်းယဟန္တာပါတာဘုရားရှင်ကယဟန္တာမြတ်ရှင်သေဘုရားရဲ့အကြောင်းနဲ့တည်ထားတယ်သူရဲ့သူဖြစ်တဲ့ဒီကနေ့ခါဆိုတဲ့ပရောဟိတ်နဲ့သောတာပန်ဖြစ်တယ်နေရာဌာနကဂိသကုတောင်နာကဝတ္တုလိုင်းလို့ခေါ်တယ်အဲ့မှာဘုရားနေရာမေးရချင်းပေးရပါတယ်နောက်အိမ်မှာတရားဝဲစရတော့ဒီကနေ့ခါဆိုတာခြေသေးလက်သေးအရှင်ထားတဲ့ပရောဟိတ်ကျန်တဲ့ပေါ်တူတော်ပါလေအဲသူ့ဝါဒကိုသူကဘုရားကိုရှုမဲ့စွာပြောတယ်ဘာမှလက်မခံဘာမှမယုံကြည်ဘူးတေးလို့ရှိရင်အကုန်ပျောက်သွားမှာနိုင်ပြီပြီလည်းမယုံကြည်ဘူးတဲ့ခိုက်တာလို့လို့ရတယ်တဲ့တင်ပြီးရောဆိုဥစေသာသမားခေါ်တယ်ဘယ်လိုခေါ်လဲဥစေသာဘယ်လိုခေါ်တော့အယူမားပေါ့နော်အဲဘုရားကသူ့เจ้าကိုဖော်ထုတ်တော့ဥစေသာသမားဆိုတာသူလက်ခံဒါအရင်ရှိတဲ့ပညာရှိလို့ဒီတဲ့တမျိုးတွေ့ပါလေ။ငါဝါဒလို့သိမ့်မိထားတော့ကြောင့်တဲ့။သူ့ဝါဒနဲ့မတည့်လို့ရှိရင်ငင်းကုန်ရမယ်တဲ့။ဟုတ်ရဲ့လား။ပြန်ဖြစ်ကြမယ်တဲ့။ပူလောင်ကြမယ်။ဒါအကျိုးမရှိဘူးဆိုတာမှသူသဘောပေါက်ပါလေ။ဟုတ်သားပဲ။ဒါဘုရားဘလို့ဝါဒရှိတဲ့အတွက်နားထောင်။နားထောင်တာဘုရားရှင်ကသစ္စာပြတယ်။ခန္ဓာရင်းပေါ်လာရင်ဘဝရပြဘာပါလာတယ်6ပါးအောင်တိုက်တဲ့ခန္ဓာတိတဲ့သဘောတူချမ်းသာခန္ဓာဖြစ်ပြန်လားတ attva ပါသလားမျက်စိမှာပေါ်တဲ့ခန္ဓာတ attva ပါလားမနှောမှာလောက်ပွင့်တဲ့အရေးကလည်းတ attva ဟုတ်လားအဟောင်းလားအတ္တတလားရှေ့ဆက်မှာလားပြီးဆုံးမှာလားအဲ့ဒါဉာဏ်နဲ့မြင်တာဒီတိုင်းဖြစ်နေတယ်တခါအနားမှာပေါ်တဲ့ခန္ဓာတိတဲ့သဘောဒီတ attva ပါလားမနှတကပွင့်လို့ပေါ်တဲ့အရေးကလည်းတ attva ဟုတ်လားအဟောင်းလားတတလားရှေ့ဆက်မှာလားအဆုံးတန်မှာလားဟောပြီနှကောင်းမှာဒီအနတ်သဘောလေးကတတ်တာပါလားအလမချမနောတကပုလို့ပေါ်တဲ့အရေးကတတ်တာဟုတ်လားအဟောင်းလားတတလားဆုတ်ကင်ထားလို့ရလားရှေ့ဆက်မှာလားပြီးဆုံးမှာလားအဆုံးတန်တာအမှန်ဖြစ်နေတယ်တခါရှာဆံမှာပေါ်တဲ့အရေးကတိတဲ့သဘောလေးကတတ်တာပါလားယုံနာပေါင်းလောင်သွားတာနော်အလမချမနောဖွဲ့တဲ့ကိုအေကံသတ္တဝါဟုတ်ရဲ့လားအဟောင်းလားတည်တလားရှေ့ဆက်မလားအဆုံးတတ်တာလားဆုံးသားပြန်ပြီကိုယ်မှာတကောလုံးအနံဖွဲ့ပြီလို့တဲ့အောင်ကျော်ဖြားအားလုံးမှာတက်တည်လောင်းတာအေးကလှုပ်တာတင်းတဲ့ပူတဲ့တတ်တဘောတဲ့သတ္တဝါပါလားအလမချဖွဲ့တဲ့မျက်နှာအေးပုံအရေးတရားလည်းသတ္တဝါဟုတ်လားရဲ့ရှေ့ဆက်မလားအဆုံးတတ်မလားဟုတ်မယားညာနဲ့ကြီးလိုက်တော့ပဲညာနဲ့ကြီးတော့တတ်တော်မရှိဘူးလေတဲ့ငါရောရှိသေးလားအဲ့တော့တောင်းဆိုဓမ္မသဘောတွေက
ဘုရားသမားသင်္ခါရဖြစ်နေတာတဲ့အကြောင်းကြောင့်ဘောဓမြတ်တော့အဆုံးတည်းနဲ့နှုံးသိနေတာကြောင့်သူ့မှာကငါမရှိတော့ငါဝါဒလည်းမရှိပါဘူးတဲ့တိုက်စရာလည်းမရှိပါဘူးလို့ဘုရားမင်းရှိတယ်။ကဲဘုရားအယူပဲလေငါမရှိတော့ကြောင့်ငါဝါဒရှိလားရှိပါဘူး။ညာပြည့်စရာရှိသေးလားသစ္စာအမှန်ဝိရမသင်္ခါရပဲနှလုံးသွင်းတာဖြစ်တော့လွတ်မြောက်နေပါလေတဲ့။သဘောပေါက်လား။အလုံးပြီးပြီနဲ့အချက်ပဲ။ဘုရားတန်ခိုးတာအဲ့ဒါပဲလေ။တတ်တော်ထင်ခဲ့ရင်တောင်းပါလေတဲ့။မေတ္တာပေါင်းပါတဲ့။ဖတ်ပေါ်ရမှာလေ။ဘုသူ့ကိုမှမနှိမ့်ဆက်ရဘူး။မုန်းသိမ့်နဲ့နှိမ့်ဆက်တဲ့စီဝင်လိုက်ရင်ဘုသူရှုံးတာရော။ဘုသူ့နာကပြတ်မှာရော။ချစ်တဲ့စိတ်နဲ့နှလုံးအေးအောင်နဲ့ဆောက်ရှောက်ပါလေ။အေးပါလေလို့နှလုံးသွင်းပြီးတော့တရားရရင်ပြောတဲ့ပီတိဆိုရင်ကိုမရဘူးလား။ဒီကောကြီးအနာကကောင်းတာပေါ့။ဟောပေါ့ရလား။အောင်ဖျားရှင်ကမှန်ခဲ့တာမကောင်းမှုရှောင်းကောင်းမှုဆောင်ပြူအောင်စိတ်ပူထား။ဒီတရားကလည်းဉာဏ်ရဲ့မှတဲ့တရားနာတဲ့ရှင်သာရိပုတ္တရာယဟန္တာကွာတယ်။အရဟတ်သရဟလာလာတဲ့တဏ္ဍဆက်ပြတ်သွားတာပြောတာနော်။အချင်းပြန်ယူအရားခေါ်တယ်အရန္တာသုံးလိုက်တာပါ။ဘောဓမြတ်အာလုံးဒီမနောတကမှာဉာဏ်နဲ့ကြည့်လိုက်တာဝိဇ္ဇာဖြစ်ဝိဇ္ဇာဉာဏ်နဲ့ကြည့်လိုက်တော့အတ္တဝါမရှိဘူးတဲ့ဝိရဓမ္မတိတ္တဖြစ်တော့ကြောင့်ငါမရှိတော့ငါဝါဒမရှိဘူးတိုက်စရာမရှိဘူး။ကံဖြစ်စရာရှိသေးလား။လွတ်မြောက်နေတယ်တတ္တဝါထင်ရင်လည်းပဲတဲ့အာလုံးနှလုံးအေးဖို့ပဲမေတ္တာပေါင်းလိုက်ပြီးတဲ့။ကံဖြစ်စရာရှိသေးလား။ဟုတ်ရဲ့လား။မတည်ဥစ္စာငါအကျင့်ဒီပုံစံဒီပုံစံမှာငါဖြစ်တာဆိုရင်ခိုင်းနေလို့ရှိရင်တစ်ပတ်တည်းတဲ့ပါမလားအဲအဖွဲ့စည်းနေရေးကြည့်တယ်အဲ့တော့မေတ္တာသမန်းစာမတ္တကိုကိုနဲ့သူစိတ်ဖြစ်ရမယ်တဲ့ပြောကြည့်ပါဦးဟောသူကနေတန်မိုးထားတာပဲသူလည်းကောင်းတယ်ဆိုတော့ကို့အယူအဆတော့လျှော့ဖက်သားဖြစ်နေပေါင်းပြီးတော့ဟိပြီးတော့တွားရင်ဘယ်တော့မှမကွဲဘူးတဲ့ဟောပါရလားနားလည်ပြီနော်သာပေါကြလားဒါမှဘလို့အဖွဲစီပဲဖြစ်ဖြစ်ပိတ္တာဓာတ်နဲ့ခြေနာမလာနဲ့ခိုင်မြဲပါလေဆိုလိုက်ပါဦးဘယ်လိုဒါဘုန်းကြီးရေးတာမဟုတ်ဘူးနော်ရှေးဆရာတို့ရေးလက်ရနော်အမှန်တကြီးရေးတဲ့စာသားပါပဲရေးကြည့်လို့မှတ်ထားနော်ဒီလောကမှာပြတ်ပါပဲဤလောကဤတစ်ခုလုံးမှာကကြည်မာတော်သူတို့အင်အားကိုဖြတ်ပါဆိုမေတ္တာတိုင်ပဲရှိတယ်လို့မှတ်ကြပါဘာပေါ့လဲဖယားအကြီးကြီးဒီဘုရားဖြစ်လာတာမေတ္တာကြောင့်ဖြစ်တာဘာကြောင့်ဖြစ်တာလဲမေတ္တာတိုင်ရှိလို့မို့လို့အဖက်သားလိုအပ်ချက်ကိုပေးနိုင်တာရေကုဏဒါနပြန်သိမ့်မယ်နော်ရေသူရဒါနကြီးဘာကြောင့်ကို့အတွက်စွာတက်တယ်မေးပီတိပြန်စားတာတဲ့ပြန်ပြောပါဦးပြန်ပြမယ်နော်အခုဓမ္မဒါနပြုကြရဲပြင်းမှန်းတာပေါ့ငွေကြီးလည်းအများကြီးပေးလိုက်ရကုန်လိုက်ရတယ်အချိန်လည်းပေးရတယ်ဒါမလို့ဘလို့ချစ်ပွားဆက်ဆက်ကောင်းတော်မယ်လို့ပေးပြီးပြောတဲ့ပီတိမရဘူးလားဟိုအိပ်ပီတိကမျက်တော်တစ်ခါမှကလေးတသိန်းကျော်လာအောင်ဘာပေါ့လားပန္နပြည့်စုံတာဝမ်းသာတဲ့ပီတိဟာစိတ်တိုင်းကြထပ်ပင်လေတကူကြီးပါတယ်အထက်မှာအကုန်ပြောင်းလဲသွားတာတော့အယောင်ဝါသအကုန်ပြောင်းပါတယ်အမှန်မှန်အဲပြောင်းပြောင်းလေးလေးကိုလည်းနည်းနည်းပြောပြီးတော့เนาะဒါမှနားလည်ပါနော်ဒီဘုရားရှင်ကတော့ရေသားမြစ်ကဥမာပေးပါတယ်တိမင်ရေသားမြစ်ကအေးတဲ့တဲ့နေဆိုရင်တပည့်လုံးလမ်းမလာဘူးလားတော်တော်ဘုန်းကြီးကပေါ်တင်နေအောင်ထားတာဖြစ်တော့တိမင်ကြောင့်ပြီးပါတယ်သိသိပြန်တင်မှုကခက်တယ်ဒီချိန်မှာကအင်မိုတိုဆိုတဲ့ပုဂ္ဂိုလ်ကြီးဂျပန်နိုင်ငံပေါ်လာတယ်လွန်ဆယ်နှစ်ကျော်ကဧကစေကိုလေ့လာရင်းနဲ့မှာကုသိုလ်ဓာတ်ကိုထောက်ပြသွားတာ။ထောင်ထဲပြောပြီးနားမယ်เนาะ။သိရမယ်เนาะ။သူကသူ့နာမည်အီမိုလိုလို့ခေါ်ပါတယ်။ဒီရေကိုသူကခဲတဲ့အခါမှာတုံ့ရတယ်ဆိုရင်ရေလည်းဖြစ်မသွားဘူးလား။အဲတုံ့ရအောင်ကိုတဲ့ minus 35 degree ခဲလိုက်တဲ့အခါကျတော့ပုံဆောင်ကလေးတွေဖြစ်သွားတယ်ခစ်စဲဖြစ်သွားတယ်။အဲတက်ပုံရကြီးလေ့လာတဲ့ပုဂ္ဂိုလ်တဲ့ဒီနေ့မှာမှတ်မထင်သွားတွေ့တာ။ဧဒီဗလင်းနီယာယူတဲ့ဖန်ခွက်နှစ်ခွက်ခွဲတယ်တဲ့ဖန်ခွက်မနှစ်ခွက်နဲ့နှစ်ခွက်ခွဲတယ်။အယောက်ထဲအခန်းထဲမှာနော်တစ်ခွက်ကိုအရင်ယူပြီးတော့အေးကနဲ့သွားထည့်လိုက်တယ်။အဲ့တော့ဂျမတစ်ခွက်သွားယူထည့်ကြတယ်။ပြီးတော့တကားပြီးထုံးတယ်နဲ့ကစ်ဆယ်လုပ်လိုက်တယ်။ပြီးတော့တက်မွေးတဲ့ကနှစ်ခွက်ကမတူဘူးတဲ့နှစ်ခွက်က
တကယ်ဆိုရင်ရေးသွေးရင်ဒူရမှာနော်အဲ့တော့နှစ်ဖက်ကမလို့သူစဉ်းစားတယ်ဘာမှလည်းသူမရောဘူးတဲ့ရောလားရောဘူးအနားမှာလူရှိလားအကြောင်းရှာမရအောင်တော့စဉ်းစားမိတာကဩပထမတစ်ခွက်တဲတုန်းကအတွေးနေတဲ့ဒုတိယတစ်ခွက်တဲတုန်းကအတွေးတဲ့အတွေးမတူတာပဲကြာတော့တယ်အဲ့တော့အတွေးစိတ်လိုက်နေဒီစီရင်နဲ့ဆက်ဆက်တယ်လို့သူလည်းရိတ်မိသွားတယ်အမှုတွေဖះရမှာပဋ္ဌာန်းရည်တွေစွန့်စားတော့ရှိတယ်နော်ဖះရတော့တိတာကြာလာပြီခုမှသိပ္ပံရေးရေးရေးပြီးတိတာအဲ့နဲ့သူမယုံလုံးလို့16နှစ်စမ်းနေဘယ်လောက်စမ်းတာလဲ16နှစ်ကြာမှကဘာကိုတပ်ပုံနဲ့ကျင်ညာတယ်ခဏကြည့်တာအဝိုင်းလေးတွေနဲ့အလဲဘိုးချက်နဲ့စူးစီးထားတာဖွဲအားခေါ်တယ်အဲ့လိုစူးစီးပြီးတော့နေတဲ့ပုံလေးဟာမေတ္တာပို့တယ်ဟိတဲ့မေတ္တာပါလဲပတ်တဲ့ရှင်အလဖြူဆိုပြီးတော့ချက်ပါလေယေရှုမှာတန်တန်မေတ္တာတက်လွတ်တာလေလွတ်လို့ရှိရင်အေးဒါကြောင့်မလို့ခင်ဆယ်လေးကြအာဟောဇာကောင်းတော့အယောင်တောက်လာတယ်စူးစီးလာတယ်အဲ့ဒီဘက်ကျတော့ဒေါသမာနနဲ့ဆဲတာတဲ့အယူမုန်းနဲ့စတဲ့ဖြင့်တန်တန်ဆဲတဲ့အခါကျတော့ဖျော်ဖျဲဖြစ်ကုန်တာတွေ့ရတယ်အဲ့တခါသူဆံကိုစမ်းပြတယ်စကားနောက်တရားပါတဲ့ပြောကြည့်ပါဦးစကားနောက်တရားပါဒီမှာရေးထားတာကြည့်လိုက်ပါဦးဘယ်လိုရေးထားလဲThank you I like you เนาะချက်ပါတယ်ကျေးဇူးတင်ပါတယ်ဆိုရင်အေးဒါပေါ်မလာဘူးလားမေတ္တာလိုက်ပြီမေတ္တာတစ်ခါမှကလေးတစ်သိန်းကျော်တစ်စက္ကန့်ဆိုရင်မင်းကစရည်ညံမလားများမလားမမြင်နေတဲ့အရာလိုက်နေတယ်တက်ပြူတယ်လို့ခေါ်တယ်ဖတ်တယ်ဖတ်တယ်မေတ္တာလိုက်တက်ပြူခံရတယ်ဒီဘက်ကျတော့ဘယ်လိုရေးထားလဲဆိုတော့ I hate you လို့ဆိုတာအယူမုန်းတယ်လို့ဆိုတော့ဒေါသပါမနေဘူးလားအဲမေတ္တာတစ်ခါဆိုကလေးတစ်သိန်းကျော်တစ်စက္ကန့်ဆိုအနေဦးလေဖတ်တိုင်းဖတ်တယ်ကမေတ္တာကိုဒေါသအမှုတိုင်းနဲ့တက်ပြခံရတာရက်ကြာတော့အဲ့ဒီပလင်းလေးအယောင်ပြောင်းသွားတယ်မေတ္တာရတဲ့ဆံကဝါလာတယ်ဒေါသနဲ့မြတ်ဆံညက်သွားတယ်အဲနောက်သူတေကန်ဒီ1919နှစ်မှာဆံနဲ့ရေကိုစမ်းပြသွားတယ်အဲ့ဘာလို့ကထောက်ခံရတယ်အဲ့ဆံကြတာမှန်တယ်တဲ့ဒီအောင်နော်ဆံတဲ့ဆံကလေး3ခွက်ဆန်နေတဲ့ထည့်ပြီးရေလေးကိုမြုပ်အောင်ထည့်တယ်တဲ့အဲပြီးတော့မှပထမခွက်ကိုတဲ့သူကမေတ္တာပို့တယ်တဲ့ဘာလို့ဒါလဲမေတ္တာပို့နောက်ဒုတိယခွက်ကျတော့မန်နဲ့ဒေါသနဲ့ဆဲတယ်အပူလိုင်းပေါ့နော်တိုက်ပြူစီတယ်အဲပြီးတော့မှနောက်ဆုံးခွက်ကျတော့အလွတ်ထားလိုက်တယ်နောက်ဆုံးခွက်ကျတော့ဘာလဲအလွတ်ထားလိုက်တာနော်အဲတော့အလုံးက3ခွက်ပါပဲဘယ်နှခွက်တော့သုံးခွက်နော်ကောင်းပြီရပောင်း30တဲ့ရပောင်းမလောက်လဲ30တလတလနော်နေတိုင်းရမေတ္တာပို့လဲဆင်းနေလိုက်တာခင်30ပြည့်တဲ့ကစောင့်ကြည့်တော့တဲ့မပါမေတ္တာပို့တဲ့ဆံဝါနေတယ်ဒေါသနေဆံညစ်နေတာညံပြောမယ်နော်မေတ္တာပို့တဲ့ဆံလေးကဘာလဲဝါပြီးတော့ကြီးနေတယ်ဒေါသနေကြီးတဲ့ကံကဆံမြစ်သွားတယ်နီးတဲ့ဆံကျတော့တဝက်လောက်ညစ်သွားတယ်တွေ့ရတယ်အဘောင်လားအမှန်လို့တခါပြန်တက်တည်ပြရတယ်တတိကြည့်အောင်နော်လူရဲ့အင်္ဂါကြီးငယ်တဲ့မှာတဲ့ရေတက်ကရာနှုန်း60ရှိပါတယ်တဲ့ဘယ်လောက်ရှိတာလဲရာနှုန်း60အုံနောက်မှာကရာနှုန်း80ရှိတယ်တဲ့ရေတက်ဒီပါတာနော်တွေးတဲ့မှာရာနှုန်း80ရှိပါတယ်တောက်မလို့စိတ်ကတွေးကိုမြင်ပြီးတော့တွေးတဲ့အခါမှာမကြင်မနက်အမရပူအောင်တွေးရင်ခင်စင်းတဲ့တကူလုံးရှိတဲ့တက်တည်ဟာကောင်းလာမလားညံ့လာမလားအယောင်တောက်မလားမှိန်သွားမှာလားသိကြတယ်ဘုရားရှင်ကဝိမုတ်တိဓာကြီးနေကဲမထန်းတင်နာပွားများတော့ဘုရားပြည်28ရမြောက်ကြတော့အကြောင်းရိုးရိုးထွက်မလာဘူးလားဟုတ်တယ်သိကြပါပြီသဘောလားဒါမြင်မြစ်တန်နေရှင်လို့အေးလာလို့ရှိရင်ဘုံတက်တည်တကယ်ပြောင်းတာပါသဘောပြီလားဖွာရဖြစ်လာလို့ဆိုရင်အဲ့ဆွေအားအရှင်ကြောင့်အကုန်ပြီးပါပြီသဘောရလားနဲ့လည်းပြီနော်တမင်းကြီးကကိုယ်ကိုစဉ်းစားဖြေကြတွေးတဲ့အခါမှာဗဇာလန်းတွေးတွေးနှလုံးအေးအောင်တွေးတာကောင်းလားပူအောင်တွေးတာကောင်းလားအမြတ်နာဖြေရင်တော့အေးအောင်နှိပ်ပေးရမှာပေါ့အေးဖို့ဆိုရင်မေတ္တာပါမှရပါဘာပါမလဲအဲမေတ္တာလည်းပဲဗာမေတ္တာမိခင်မေတ္တာဘယ်လိုခေါ်တော့တားတယောက်မိခင်နော်အဲ့တော့ဆိုလိုတာကတော့ပြင်းတဲ့အခါမကြပါဘယ်လောက်ဆိုးနေအဲ့တော့ကြည့်နေလေဘုရားကြည့်နေတာနော်စကားမှုရှာထားပါတယ်။
อ๋อตุ้ยอ่ะอเมธาสุยตุ้ยบลูมีมั้ยแหละหลุตุ้ยอ่ะบาเลยตุ้ยมีตาชีตุ้ยบลูมีมั้ยแหละหลุไปไล่ไปตีอในมาเลยนะบอกละเอยมูนี่เป็นเล้งนี่เป็นอ๋ออเมธาสุยตุ้ยตาได้ตุ้ยธรรมธาชิชามาสุยคุณโหลไม่อยากหูล่ะโอเคพี่တော့พระสงฆ์อายาไปนี่ปุ๊ดแกนเนี่ยผิดจ๋าล่ะถ้าบอกละအဲ့တော့ပြဿနာအားလုံးအမှတ်ထားပါမတရားတာဘာမှမရှိဘူးပြုတဲ့ကံနဲ့ယူပေးတာကြီးပဲခန္ဓာအမေဆိုရင်သားလေးကိုယူတဲ့ထည့်ပြောလိုက်တော့မတရားထင်ရတာမဟုတ်ဘူးကံယူပေးပဲဟုတ်ပေါ့လားအကျိုးဆက်ရတာဒါမှမဟုတ်လိုက်ဆိုကြအိလောကကြီး၌မတရားတာမရှိမဖြစ်တဲ့တာမရှိပြုသူအတ္တဖြစ်သူအဟံထိုလည်းပါဦးမတရားထင်တာကိုယ့်အမြင်ကိုယ့်ဥစ္စာငါဝါဒရှိလို့မတဲ့လို့မတရားပြောတာလေဟုတ်ရဲ့တန်းတစ္ဆာအားဖြင့်လို့ပြုတဲ့ကံနဲ့အကျိုးပေးတာရှောင်လို့ရလားအဲ့ဒါမတရားထင်တာမှားတယ်မဖြစ်တဲ့နာမဖြစ်တယ်လို့ဖြစ်တာကြီးပဲလို့မှတ်ကြရမယ်ပြုသူကအတေဖြစ်သူကအဟကိုယ့်ရဲ့ကံဓာတ်ပြုလို့အဲ့ဘုရားကိုတိုက်ခေရတာသူ့မှာရှေ့ဆက်ခံရအောင်မကူကရွေးချယ်တာလို့မှတ်ကြတော့ပြန်ဆိုပါဦးဣလောကကြီး၌တရားတော်ရှိတိတ္တနာမရှိဘူးပြုလို့တဲ့ဖြစ်သွားနားလည်ပြီလားအစဉ်ငယ်စိတ်ဆိုးစရာမေတ္တာပြည့်စရာပုဂ္ဂိုလ်ရှိပါအောင်မလားကိုယ့်ကိုယ်တနာလို့ရှိရင်မထမ်းပါဒေါသမဖြစ်ရဘူးလေနားလည်ပြီနော်ဒါပြန်ပေါင်းလိုက်တော့ဘယ်လိုအခွင့်အရေးပဲဖြစ်ဖြစ်မေတ္တာဓာတ်နဲ့ခြင်တော်မှလာပြီးခိုင်မြဲဥစ္စာကျုံကအားလုံးလေမေတ္တာတအားနဲ့သွားရင်ကိုယ်မှာပဲလေ။ထောက်ပေါက်ကြလား။မေတ္တာအားကြီးရောမလိုဘူးလား။ပြင်ကားမြဲအဲ့ဒါဒီနေ့အစရှိကိုဘုရားသခင်နားထောင်နေကုသန္တကုသတ္တမြောက်ဥစ္စာကြပါ။နားလည်ပြီလား။လက်ဥရှိကြတာနော်။မကောင်းမှုရှောင်းအောင်မှုဆောင်ပြုအောင်စိတ်ကိုထား။အဲ့တော့ဒီနေ့ကဘုန်းတော်ဖះတရားကြောင့်ဖះကိုကြောပြီးမှတိမ့်ပြင်ပြီเนาะဖះရင်ကြောကြအောင်เนาနာမကြီးနဲ့ဖခင်အဒီဒီအားလုံးရှိပါလေဖခင်ဒီတမုဒိကနာတောင်းတာအားလုံးတမုဒိကနာရတယ်မလားရေဆိုကြရအောင်နော်သံဘုတ်လေးထဝီတိသာအဟတေကိပိသနနသဟတာနိအမာမိသီရဓမ္မဟအမကဝါလူကခင်ငါအနန္တနိဗ္ဗုဒ္ဓီနာဣန္ဒံဓမိသတံဃိသအာရရိနနမမဟာနမကာရနုဘာဝေနဟိတဝါအဘိဥပ္ပနဝေအနိကအန္တရာယပိဝိနာသံသူအတ္တံတောဒီကထာယိပါကြောင့်စွန့်နေလို့ကြည့်တဲ့အခါမှာခဏထာပနာမတူလို့ပါအကဗျာရှင်ခရမရှင်သာမြတ်ဘုရားကြီးရဲ့ဓတံမူရောကိဝံရာဤတိုင်းပြည်မှာတဲ့ဤသူကြီးတဲ့ခန္ဓာတော့ရှင်သာမြတ်ဘုရားကြီးအလောင်းတော်ဘုရားသင်္ချေ20နဲ့ကဘာတတိအတွင်းဤသူဆက်ဆံနေတဲ့ဘုရားများကတော့ငါးသိန်းတောင်းတဆောင်၄ချိန်နဲ့ခုနှစ်ခုရှိပါလေသူဘုရားမြဲဤသူတတိလည်းရှိတာနှလုံးသွင်းပူဇော်တာဖြစ်ပါတယ်ဤသူဆက်လိုက်ကြတော့ဘုရားဆက်စင်ဤသူဆက်လိုက်ကြတော့သမုဒ္ဒရာတည်းသူမှာတော့ဘုရားရှင်ကျေးဇူးကြီးဆက်နေပါတယ်။တကယ်ရှိကျေးဇူးကြီးအောင်မြင်လေရဲ့ပူဇော်နှလုံးသွင်းတာဖြစ်တော့ကြောင်းကုသန္တမှာအရှိန်ဝါတခုကြီးတာပါ။ဒါကြောင့်အန္တရာယ်ကင်းပြီးရှင်ကြတာ။တာဒီကသာအ내ပြန်ကြည့်ရပါမယ်။နှလုံးသွင်းကြနော်။အထဝိတံသုံးပါးဘဝသုံးလောကတွင်ညာနာယောင်
ဖိအောင်ဘိတ်တိဖြင့်တိတ်ရှိစုကုန်သောတန်ဗုဒ္ဓေသထသောဗမ္မာညာယောဝါဖြင့်တစ္ဆာပွင်လင်းတရားမင်းတို့၎င်းသာရတိသတ္တတေကိနိဗ္ဗာန်ကိအောင်စက်မေလျောင်းတော်မူရကုန်၏ထသောနှထောင်ကုန်သောတန်ဗုဒ္ဓေသလာယောဗမ္မာညာယောဝါဖြင့်တစ္ဆာဝေပြောင်းမြတ်ဘုန်းကောင်းတို့၎င်းဖြင့်သတ္တတသဟတန်တိတောင်းတဲ့စကြဝဠာဘုံဝါရောင်ရှိငါသိငုံသောတန်ဗုဒ္ဓေသနေအောင်ဗမဉာဏ်ယောဝါဖြင့်သစ္စာဝင်ထိန်မြတ်မှုနေတို့၎င်းမေမာကံဖရာတိမိတော်တို့သည်ဒီရတာဥခေါင်းယရဏမြေငါးဖြင့်အမမရှိကိုကရောပါဤမြတ်စွာဘုရားသာဓုခေငါခေငါယခေငါမြေတွင်၌သမုဒ္ဒရာသမုဒ္ဒရာယသမုဒ္ဒရာအတွင်၌ဝါလူကာရှိကြဘုံသောတဲ့ဆုသည်အဘဂံနေကြပါသည်ကိုဤနေဗုဒ္ဓဘုရားတိန်၍ငြိအလီပြီးကြကုန်သောစီနာငါမအောင်မြင်ဖရာရှင်ကိုယ်တော်မြတ်ကြီးတို့ဒီကအနန္တသင်္ခာကနရေးတွေ့မှန်တော်လဲသုံးကံတိုင်းမြောက်မရောက်နိုင်ကြပါဘူးအရှင်ဖေယဒေဇိနေသတို့ဖေယရှင်ကိုယ်တော်မြတ်ကြီးတို့ကို၎င်းဒေတံတို့ဖေယရှင်ကိုယ်တော်မြတ်ကြီးတို့ဤဓမ္မေသံဟောကြားတော်မူသောတရားတော်မြတ်တို့ကို၎င်းတန်ငယ်သတိပိသတန်ငယ်တော်အရှင်သူမြတ်တို့ကို၎င်းမေအမကံဖရာတိတော်တို့တည်းသည်ယုံနာနှပြငါခန္ဓာကိုသူငါမဲ့ခေါ်ဖရာတိတော်တို့တည်းသည်အာရရေနာအာရရံကျွန်းတော်မတွေ့ယုသေးလားစွာဘုရေမနမေနမမဆေပြလက်ဆုံးကြဘရုံတို့ဤယုံညွညွလွန်မြန်လို့လျက်ရေကိုကရောကြပါဤမြတ်စွာဘုရားသာဓုသာဓုနမကာရနုဝဝေနဤတို့ရှိခိုးပူသောသူများမှန်လျော့ကြောကြရသောဒီနေ့ဆိုရင်ဓမ္မဒါနနဲ့ပူဇော်ကြလားလို့ဝန်သားကြနော်ယခုပူဇော်ဖူးများမှန်လျော့ကြောကြရသောကာမှုကံစေရနာတို့ဤအာနုဘောအဟုံတကုကုံတို့ကြောင့်ဒါနကမျိုးစီပဲသုတောင်းမျိုးစီပေါင်းပါတယ်အဘိခတိငုံသောဩပတဝေဘေဥပအပေါင်းတို့သည်ကိုတွင်ကိုပအိမ်တွင်အိမ်ပအရန်တွင်အရန်ပအလုတ်တွင်အလုတ်ပနေတွင်နေပတဌာနတို့၌အလိုမရှိအဖြစ်ပေါ်၍လာရကြကုန်သောမြားစွာတိန်တောင်ရှိသည်များသောအန္တရအပေါင်းတို့သည်အတိတတော်အကျဉ်းအကျံမရှိသောအဖြစ်ဝိနာတန်တုဝိသွာစင်ကင်းလွမြောက်ခြင်းသို့ရောက်ကြကုန်သည်ဘောတုစေစမတွေဖြစ်ကြပါစေကုန်သည်သာဓုသာဓုသာဓုကျေးဇူးပါတယ်ဧတယောနော်အိမာယ
Dhammayya Dhammanu Dhammanu Dhammapadipadiyya Dhammapadipadiyya Peliran Peliran Puliran Puliran Nibbanti Buddha Nibbanti Buddha Ilo Gautaratiya Ilo Gautaratiya Kuva Aliyodha Kuva Aliyodha Inwa Padipadhyay Inwa Padipadhyay Bhautan Bhautan Myaswabhyayagu Myaswabhyayagu Dhamman Dhamman เตยารอมยักขุเตยารอมยักขุตังฆังตังฆารอมยักขุตังฆารอมยักขุปุจฉิมิปุจฉิมิปุจฉาปาอิปุจฉาปาอิอัจฉิมยาตา